ပထမဦးစွာတော့အာဟာရလို့ရှင်ကိုညင်ညင်နဲ့မတ်ဆွေတို့ကျေးဇူးများကြီးတင်ပါတယ်စလို့လည်းအမြန်ကောင်းပါတယ်အဲ့တော့ကျွန်တော်စားတောက်ပြီးတဲ့အခါကျတော့အခုကျွန်တော်ငရဲပုံသွားကြတာပေါ့ဘာပုံသွားငရဲပုံပေါ်တော့မလိုက်ချင်ဘာငရဲပုံတောင်းတင်မှာတော့အခုမှမပြောနော်အဲ့ကျွန်တော်တို့ဒီနေ့ပြန်ဆက်မှာငရဲပြည်အကြောင်းကိုစပြီးတော့ပြောရတော့မှာ哦အရောင်ရဲ့ပြည်ဆိုတာကခုနကျွန်တော်တို့နေရလေနေဆိုတာကမရှိတာအရာဆိုတာချမ်းသာဒုက္ခငရဲ့ပြည်ရောက်သွားပြီဆိုရင်ချမ်းသာဒုက္ခဆိုတာကမစင်စားပါနဲ့တော့တဲ့အမြဲတမ်းဆင်းရဲခြင်းနဲ့အပြည့်ရှိတယ်လေအဲ့ဒီမှာသူကမပြောထားလဲဆိုတော့ဒီပြည်ပြည်ကြီးရဲ့ကျွန်တော်တို့အခုနေတဲ့မြေကြီးကအကူတဲ့တူးသွားတူးနိုင်မယ်ဆိုရင်ယူဇနာ 15,000 အကွာဝေးရနေစပြီးတော့ငရဲတစ်ထပ်တွေ့မယ်အဲ့ဒီငရဲကိုကျွန်တော်ကတင်းစိုးငရဲလို့ခေါ်ပါတယ်တဲ့ဟုတ်ပြီဒီမှာကျွန်တော်ကလင်္ကာလေးနဲ့တင်းစိုးတင်းစိုးဆိုတဲ့အဓိပ္ပာယ်ကအဓိပ္ပာယ်လေးတွေသိလောက်ရင်တော်ပါပြီဘာလို့ဆိုကျွန်တော်ကအဲ့ဒါတွေသိပြီးတော့သိနေလို့ရှိရင်လည်းပဲကျွန်တော်တို့ကသိပြီးတော့ကဟိုနေမဖြစ်ဘူးတင်းစိုးရဲ့အဓိပ္ပာယ်ကသူကအောက်ကဇာခွဲလေးလုံရင်တင်းပြီးတော့ဝတ်သက်အဲ့တော့ဒီစလုံးမောကတော်တော်လေးစမ်းကြတယ်အမှန်သူကဘယ်လိုလဲဆိုလို့ရှိရင်အဲတင်ဇီဝအနေလာတာတင်ဇီဝဇီဝဆိုတာအသက်လေအဲ့တော့တင်ဇီဝဆိုတဲ့အဓိပ္ပာယ်ကအဲ့ဒီငရဲပြည်ရောက်လို့ရှိရင်ငရဲသားတွေကနှိမ့်ဆက်လို့ကတေဝံချက်ချင်းပြန်ပြီးတော့အဲ့ဒီသူကဖြစ်တာအဲ့တော့ငရဲပြည်ကိုသွားတဲ့အခါကျဘယ်လိုသွားသလဲဆိုရင်ကျွန်တော်ဒီဘဝတေဝလို့အကုသို့ကြောင့်ဒေါသစိတ်တွေတိတ်များလို့ကြဒေါသတက်ဒေါသကြောင့်ဒေါသစိတ်တွေများလို့ငရဲပြည်ရောက်သွားလို့ရှိရင်ဟိုမှာဥပပတ်ပဋိတန်နေဆိုဘွားကနေဆိုတခါတည်းဝေးစုပြီးဖြစ်ပြီးသားတတဝဖြစ်ပြီးသားဖြစ်ပြီးသားဆိုလို့ရှိရင်လည်းအဲ့ဒီမှာစာအုပ်ထဲရအဆိုတော့ငရဲပြည်တို့တန့်ရောက်သွားတာတော့မဟုတ်ဘူးတဲ့ငရဲပြည်ကိုရောက်ခဏကြာရင်အဲ့ဒီမှာယမမင်းဆိုတာရှိတယ်ယမမင်းဆိုတာကကျွန်တော်ပေတရာစာပေါ့ပေတဆိုတာပိတ်တာအဲ့ဒီယမမင်းကကျွန်တော်တို့မေးတယ်တဲ့သူကသူကစိတ်နှလုံးကောင်းရှိတယ်။သူကစုမာတဲ့နှက်ကအမျိုးနဲ့တွေ့ကြကြလာတော့မှာပေါ့။သူကသူကစိတ်နှလုံးကောင်းရှိတဲ့ပုံကိုဆိုတော့ရောက်လာတယ်ဆိုလို့ရှင်မောင်မင်းဟဲ့လားပြင်ပါလေအကုတ္တရေလို့တော့ငါတို့ဒီငရဲပြူရောက်လာတယ်လေ။ဆိုတော့မင်းဘာလို့လုတ်ခဲ့သူကပြန်ပြီးတော့မေးတယ်တဲ့။မေးတဲ့အခါကျရင်ကိုယ်တတိယတော့ဟာကျွန်တော်ကတော့ဒီကျွန်တော်နောက်ဆုံးဘွားမှာကျွန်တော်ကပြည်ထရဏမှာကျွန်တော်ကောပကထဲမှာပါခဲ့ပါတယ်ဒီဘောတစ်ခုတော့ပြောရမယ်လေမပြောတော့ငါကျွန်တော်ဆရာတန်းတို့ရဲ့ပြည်ထမကိုတင်နှမ်းမှာကျွန်တော်တင်နိုင်တဲ့ခါပဲဟာကိုမင်းဆရာလည်းဒီမှာရောက်နေတယ်ဘောဘောပြောမယ်လေတဘောကအတူတူပဲတော့မင်းအဲ့တော့အဲ့ဒီကိုရောက်သွားတဲ့အခါကျလို့ရှင်အဲ့ဒီဒီပေတရာဆိုရမမင်းကြီးကမင်းကောအမြတွေပဲမွေဘူးလားတချို့တော့အလှူတန်းလှူတန်းဆိုလို့ရှိရင်လေအဲကျွန်တော်အမြဝယ်အဲ့ဒီယမမင်းကြီးကိုထဲ့ထဲ့ဝယ်ရတာကျွန်တော်ကဒါပေါ်လန်ဖားရတာပေါ့ဘာလို့လဲအလှူကမလုံနိုင်ဘူးဆိုလို့ရှိရင်တော့ तू ကမင်းကောသိလားမသိပါဘူးဆိုရင်ဒါပြဿနာပဲလေအဲ့ဒါအဲယမမင်းကြီးကိုလည်းကျွန်တော်ကအဲ့ဒါပေါ်လန်ဖားတဲ့နေနဲ့အမြဲတမ်းမေတ္တာပို့အမြဝယ်လို့ရှိရင်ကျွန်တော်ကလှုပ်ပြရဟောစကားဆက်လို့ဒီနေ့ဆွေဆွေနဲ့ကိုညီတို့အလှူတန်းလှုပ်တဲ့ခါကကြတော့ကျွန်တော်သိသွားပြီနော်ဒီနေ့ဒါနာတွေလုတ်ပြီးပြီဆိုရင်ရောက်လို့ရှိရင်ညကျရင်တရားလေး9မိနစ်ထိုင်အဲ့ဒါအမြဲတမ်းအလေးချင်လေအလေးချင်ကောင်းလေးတစ်ခုရပြီဆိုရင်အဲ့ဒါလိုမလွတ်နဲ့တော့အဲ့တော့ဒါနာခရာတိလခရာဆိုတော့ဒါကတော့ကိုယ်ကအိမ်မှာဖျားရှိုးရဲဆိုတိလခရာပါပြီးသားဒါနာခရာဒီနေ့လုတ်ပြီးပြီအဲ့ဒီဘာဝနာကထာဆိုမေခကထာဆိုတာအမြဲတမ်းအဲ့ဒါလုတ်ပြီးမှတရားဟောတဲ့ဆရာတွေကဟောဟောမဟောဟောဒါသူတို့တာဝန်ကိုယ်တာဝန်ကလုတ်ရမယ်ဆိုကိုယ်သိစားရင်ပြီးပြီပေါ့အဲ့တော့ဒီနေ့တရားလေးထိုင်ပါလို့เนาะကျွန်တော်တို့အဲ့မြေတရားခန္ဓာကြားဖြတ်ပြီးတော့အဲ့တော့ယမမင်းကနေမေးတယ်ဒါပေမဲ့ကုသိုလ်တွေလုပ်ဆိုင်တော့အဲ့ဒီမှာပြန်ပြီးတော့ကုသိုလ်တတိယလို့ရှိရင်ယမမင်းကနေပြီးတော့ကအဲ့လိုပြောလိုက်တဲ့ခါကျရင်ငရဲပြည်မှာကြာစားမနေရဘူးခဏလေးပဲတဲ့အဲ့လိုဒါအားတက်စရာပေါ့အဲ့လိုမှမဟုတ်ဘဲနဲ့ဘာမှလည်းစဉ်းစားလို့မရဘူးဆိုလို့ရှိရင်တော့ကဲမင်းကုသိုလ်ကနေကိုမင်းသွားဆိုတက်ဆိုင်ရနေရာကိုသူကလွှတ်တဲ့ခါကျတော့ပထမအောင်ဆိုကျွန်တော်ကတင်ဆိုးငရဲကိုရောက်တယ်ဆိုလို့ရှိရင်အဲ့ဒီမှာငရဲသားတွေကနေပြီးနှိမ့်ဆက်တယ်လေအဲ့ငရဲသားတွေကလည်းအမှန်သူကလည်းအပေသားတွေပဲအပေပုံသားထဲမှာကောယမမင်းကမင်းကတော့ဘာတာဝန်ယူမင်းကတော့ home office မင်းကတော့နိုင်ငံကြေးဌာနအဲ့လိုဘောသူဌာနတွေရှိမယ်အဲ့ဒီမှာသူကဌာနတွေနဲ့လုပ်လို့မျိုးမျိုးနှိမ့်ဆက်ကြတယ်တဲ့အဲ့ဒီတင်းဆိုးငရဲကိုရောက်ပြီလို့ရှိရင်ဟိုကငရဲသားတွေကတက်လိုက်ပြန်ဖြစ်လိုက်အဲ့လိုနေကြပါတယ်တဲ့ဒါတင်းဆိုးငရဲအဲ့ဒီတင်းဆိုးရဲ့ငရဲမှာလည်းခုနကအရန်ကျွန်တော်တို့ဟိုပေါ့ဥဒရငရဲလေးတွေကနေဒီမှာလိုပင်ပြလက်တံဆိုတော့ကျော်ပင်ပုတ်ငရဲပင်ပုတ်ဆိုတာမစင်နေလေ
ဲ့တော့သူတို့ပြောပုံရတော့အဲ့ဒီငရဲပြည်ကနေပြီးတော့ကတချို့ကထွက်ပြေးတယ်ဆိုပါတော့ထောင်ထွက်တယ်လို့ပေါ့ထွက်ပြေးလို့ရှိရင်အဲ့ဒီမှာပင်ပုတ်ဆိုတာကမစင်တွင်းရှိတယ်အဲ့ဒီမစင်တွင်းတော့ကြအဲ့ဒီအနေကထွက်ပြေးလို့ကလွတ်သွားလို့ရှိရင်နောက်တစ်ခုရှိတယ်အဲ့လိုအမျိုးမျိုးထွက်ပြေးနေကြတာပဲဒါမှလို့ပြန်ပြီးတော့မိတယ်သူကမကုန်လို့ရှိရင်အဲ့ဒီမှာပဲသူပြန်ပြန်ပြီးတော့နေရပါတယ်အဲ့တော့ငရဲတစ်ခုကိုအရက်၄မျက်နှာကအရှေ့အနောက်တောင်မြောက်မှာအဲ့ဒီငရဲငယ်၅ခုလို့၄ခုလို့ကနေတော့ဝိညာဉ်ထားတယ်လို့စာထဲမှာတော့ဖတ်ခုပါတယ်အဲ့ဒါလေးကျွန်တော်ပြောနေလို့ရှိရင်လည်းဓမ္မမစ္စတို့ယုံကြမှာလည်းယုံမယ်အဲကျွန်တော်တို့ပြောနေလည်းဒါအချိန်ဒီကုန်တော့ဒါလေးတော့ကိုယ့်အကူစာထဲမှာဖတ်သွားရင်တော့ဩတင်းစုံငရဲဆိုတာကတည်လိုက်ပြန်ဖြစ်လိုက်ပါလားနောက်တစ်ခုကကာလသုံးငရဲတဲ့ကောမြတ်စွာဘုရားကတော့ဒါတွေဟောခဲ့တာလေဒီလိုပါဠိလိုတွေဟောတာကာလသူကာလဆိုတာကမဲနေတာအဲ့တော့အဲ့ဒီမှာရှိတဲ့ငရဲကြတော့သူကဘာလဲဆိုရင်ထူကြတာငရဲသားတွေကအဲ့ဒီငရဲပြည်ရောက်လာလူတွေကိုသူကခါကျိုးတွေနဲ့တိုင်းတာပြီးတော့ဒီလိုဖြတ်တယ်ဒီလိုခုတ်တယ်အဲ့လိုလို့သူကကာလသုံးငရဲလို့ခေါ်ပါတယ်တဲ့အဲ့တော့အမြဲတမ်းနှိမ့်ဆက်ခံနေရတာနောက်သင်္ခါတဆိုတာကမီးတောက်ရဲရဲဖြစ်နေတဲ့တောက်တုံးတောက်ခဲကြီးတွေနဲ့ဖိတိတ်ခံရတော့ခုနသိမ့်မပညာရှင်တွေပြောလို့ကပ္ပရဲ့အလယ်မှာဟာမြေကြီးတွေတန်တုံးကြီးတွေကခါရအပူချစ်ချစ်တောက်ပြီးတော့အဲ့ဒါရောက်ကိုကြီးချော်ကြီးတွေတဲ့မှာလိန်လိုက်ပြည်လိုက်ဆိုတော့အဲ့ဒီရောက်နေတဲ့ငရဲတွေနေမှာပေါ့တင်ကတအဲ့တော့စတာကတော့လူပြင်းတဲ့အနည်းဆုံးကတင်ဆိုးငရဲတင်ဆိုးမှာမှထပ်ပြီးတော့ကငရဲငယ်တွေကထပ်ပြီးတော့ကကျွန်တော်ဝန်းရံထားတယ်ဆိုတော့တင်ဆိုးငရဲမရောက်ခင်ကိုကျွန်တော်ကပင်ပြလက်တန်းချိန်အဲ့ဒီငရဲငယ်ငါတက်ကလေးတွေရှိမှာပေါ့အဲ့တော့ကပ္ပမြေကြီးကနေအကယ်လို့များကျွန်တော်ကမြေကြီးကိုတူးချလိုက်လို့ရှိရင်အဲ့ဒီတင်းစုံငရဲကိုဝင်းရံထားတဲ့ငရဲအငယ်လေးတွေကျွန်တော်အရင်တွားပြီးတွေ့မှာပေါ့ဒါသူစာရပြောမယ်ဆိုရင်အဲ့လိုပဲအဲ့ဒါပြီးလို့ရှိရင်ယူဇနာ 15,000 ရဲ့အောက်မှာတခါထပ်ပြီးတော့ကာလသုံးငရဲကာလသုံးငရဲအောက်မှာတခါထပ်ပြီးတော့သင်္ကာတဆိုတော့အဲ့လိုမိတောက်ရဲဖြစ်နေဒီကြောက်တုံးကြောက်ခဲ့တဲ့ချော်ရီတွေမှာလိမ့်နေတော့ကိုယ်ကလည်းအဲ့ထက်မှာအကျိတ်ခံရတယ်လို့ပဲတဲ့ရောလူကဆိုရတယ်အဲ့လိုပဲအခုတ်ဖြတ်တယ်ခံရလို့လူတွေရဲ့သွေးတွေကအဲ့ဒီမှာပင်လေရည်လိုဖြစ်နေတယ်အဲ့ဒီလိုဟာမျိုးပေါ့နောက်တစ်ခုကလည်းသွေးပင်လေဝင်အောင်ဆိုတော့ဒီငရဲနှစ်ခုကတော့အတူတူပါပဲသူကပို့ပြီးတော့ဆိုးတယ်ပေါ့နောက်တာပနာဆိုတာတာပဆိုပူပင်နဲ့တောက်ပူပင်တောက်လာဆိုအမ်ဒန်မီးတောက်တင်နဲ့ပြည့်နှက်ပြီးတော့အလွန်ပူတဲ့ကဲ့ကိုရှာရှာတောက်ပူနေတဲ့နေရာပဲပေါ့မဟာတာပနာဆိုလည်းအဲ့တိုင်းပဲနောက်တစ်ခုကအဝီစီတချို့ကလည်းအဝီစီလို့ခေါ်ကြတယ်အဲ့တော့ဝီစီဆိုတာကအကြအလတ်အဝီစီဆိုတော့ဒါအကြအလတ်မရှိတဲ့ငရဲပေါ့အဲ့တော့အကြအလတ်မရှိဘူးငရဲဆိုတဲ့အဓိပ္ပာယ်ကဘာလို့ဆိုလဲဆိုတော့အဲ့ဒီကိုရောက်သွားတဲ့ငရဲသားတွေကအကြအလတ်မရှိတာငရဲသားတွေကများလွန်းလို့တယောက်နဲ့တယောက်ဒီလိုအကွာအဝေးလေးလက်နေတဲ့နေရာမရှိဘူးတဲ့တယောက်ကအဝီစီခေါ်တာနောက်တစ်ခုကလည်းပဲအဲ့ဒီအဝီစီမှာငရဲမီးလျံနေရာလည်းပဲအကြမရှိဘူးတဲ့စင်ရဒုက္ခတွေပြက်လက်သွားလို့ခဏလေးတက်တောင်းတက်တာငရဲသားတွေမနှိမ့်ဆက်တဲ့အချိန်လေးခဏလေးနားနေရတယ်လို့မရှိဘူးတဲ့အဲ့ဒီပါလေအဲ့ဒါကိုအကြမ်းလားမရှိလို့သူအဝီစီဒါပေမဲ့ခေါ်လဲတဲ့ကောင်ကျွန်တော်အဝီစီပဲခေါ်ကြတယ်လေအဲ့တော့တနည်းအားဖြင့်စာပေချမ်းကအရာပြောမယ်ဆိုရင်တော့ဝီစီဆိုတာလိုင်းတပိုးလည်းခေါ်တယ်အကြမ်းလားလည်းခေါ်တယ်အဲ့တော့အဝီစီဆိုတာအဝီစီဆိုတာလိုင်းတပိုးမရှိတော့တပိုးလည်းပဲလိုင်းတပိုးမရှိဘူးဆိုတော့ခုနချော်ရည်ကြီးတွေမရှိဘူးဆိုတော့အဓိပ္ပာယ်ပြန်မယ်ဆိုလည်းရတာပေါ့အဲ့တော့ဒါထားပါတော့အကြမ်းလက်မရှိဘူးတဲ့အဲကျွန်တော်သိရမှာငရဲပြည်ရောက်သွားလို့ရှင်ငရဲသားတွေကကိုတုံးလို့မဲ့နေရတယ်ပြောတယ်ဒေါ်ဝေစားတွေမရှိဘူးဘာလို့ဆိုအဲ့ဒီမှာတော့အမျိုးမျိုးနှိမ့်ဆက်တဲ့အခါကျတော့ငရဲအဝေစီကြောက်သွားပြီဆိုလို့ရှိရင်အကြမ်းလက်မရှိတော့ငရဲသားတွေကချာပြစ်ချက်ပြီးတော့အကြီးကျယ်နှိမ့်ဆက်ခံရနေတယ်တဲ့အဲ့တော့ကျွန်တော်တို့အဲ့ဒီမှာတော့ဒေဝတ္တရှိတာပေါ့အဝေစီမှာလေဒေဝတ္တအဇာတတကတော့ဖေးတတ်ပြီလို့သူကငရဲငယ်တစ်ခုမှပဲရှိတယ်ဒီအဝီစီမှာတော့မရှိဘူးလို့ပြောတယ်တဲ့အဲ့တော့အဝီစီကကျွန်တော်သိထားမှာကအကြံပြင်းကပ္ပမြေပြင်ကြီးကနေပြီးတော့ယူဇနာ 15,000 အကွာနေစပြီးတော့ငရဲငယ်လေးတွေရှိမယ်အဲ့ဒီငရဲငယ်အောက်မှာတော့တင်းဆိုးငရဲနောက်ထပ်ငရဲငယ်၅ခုနောက်တော့ကာလာသုံးငရဲသင်္ကတငရဲဒီလိုတွေတွားလိုက်ကြတာပေါ့အဲ့ဒါဒါကျွန်တော်ငရဲအဲ့တော့အဲ့လိုတွေပြောနေလို့ခင်ရတဲ့ညုံတလားလို့ကျွန်တော်လာမေးလို့ရှင်ကျွန်တော်ကတော့စောက်ထဲကဖတ်ပြီးတော့ယုံရတာပဲပြောရမယ်တို့ရတွင်သိဗံပညာရှင်တွေကတွေ့ထားတဲ့ဟာလေးကိုကျွန်တော်ကဓမ္မမိတ်ဆွေလို့ပြောပြခြင်းလို့ဟုတ်သလားမဟုတ်သလားငရဲပြီရှိသလားမရှိသလားဆိုတာလေးကိုဒီနေရာထဲမှာခဏရပ်ပြီးတော့ကျွန်တော်ကဘာကိုဓမ္မမိတ်ဆွေတို့တင်ပြခြင်းလဲဆိုတော့ခဏလေးเนาะကျွန်တော်တို့ဒီမှာပြီးခဲ့တဲ့ကျွန်တော်တို့အဲ2000ဟိုနေ့ပေါ့အဲ
1992လောက်မှာထင်တယ်ကြည့်ရတာလေအဲ့ဒါလေးကိုကျွန်တော်တက်တည်ပြခြင်းလို့ဒီနေရာလေးမှာဓမ္မမိတ်ဆွေတို့ဒါရုရှားနဲ့ဖင်လန်နဲ့နေဆာစိုက်ဘေးရီးယားမှာသူတို့ geologist တွေကတူးကြတယ်သူတို့ research လုပ်တာတို့တွေအာကာသတွေကိုတက်နေတာတော့ဟုတ်ပါပြီကဘာကြီးထဲမှာဘာတွေရှိတယ်လဲသိချင်တော့ research groupနိုင်ငံတကာပါတယ်တဲ့အဲ့ဒီမှာကျွန်တော်ဆွစ်ဇာလန်ပါတယ်ဖင်လန်ပါတယ်ရုရှားပါတယ်အဲ့ဒီပညာရှင်တွေကအဲ့ဒီနေရာလေးမှာ boundary မှာသူတို့တူးကြတာဒီပြည်ကြီးအောက်ကိုတက်တယ်သူတူးတာဒါတကယ်ဟိုကနော်ကျွန်တော်တို့လောက်ကြံပြောနေတာမဟုတ်သူတို့ဒီ record တွေကိုကျွန်တော်ယူထားတာအဲ့တော့သူကဘာလဲဆိုအဲ့ဒီ twin ရဲ့နာမည်ကို Kola Super Deep Borehole လို့ခေါ်တယ်အဲ့တော့သူတို့ကရေနံ twin တူးတယ်လို့ကျွန်တော်တို့ဒီ drill ကြီးတွေနဲ့အမှန်တကြီးကျဲတဲ့ metal drill ကြီးတွေနဲ့ဒီ cavity မြေကြီးအောက်တဲ့တွေကိုစပြီးတူးတော့တာ။ဘာတွေတွေ့မလဲဆိုတော့ research လုပ်တာပေါ့။အဲ့တော့တူးတဲ့နေရာကကျွန်တော်သိပြီနော်။ဒီနေရာလေးမှာဒီ Finland နဲ့ Russian နဲ့စုံနဲ့အဲ့ဒီ Siberia နေရာလေးမှာတူးတယ်။ဒါတွေကတကယ်အထောက်ပံ့ဒီလိုကျွန်တော်တို့လောက်ကြံပြီးတော့ပြောတာပေါ့။အဲ့တော့တူးတဲ့နေရာကဓမ္မမိတ်ဆိုလို့သိမယ်ဆိုရင်အဲ့ဒါတူးတဲ့ engineer တွေသူတို့ပတ်တန်းနေနဲ့အဲ့ဒါစာအုပ်လည်းထုတ်ထားတယ်။အဲဒီပုံပေါ်ကြီးကတူးကြတယ်တူးတော့သူတို့တူးတဲ့ကရိယာတွေက this one အဲ့မှာသူတို့တူးတာအဲ့လိုတူးလိုက်တဲ့အခါကျတော့ဘလို့ဖြစ်လာလဲဆိုလို့ရှင်ကျွန်တော်အောက်ကိုနည်းနည်းလေးကျွန်တော်ဖမ်းမပြန်သွားလိုက်လို့ရှိရင်ဒါသူတို့တူးတဲ့အဆောက်အဦနေရာအခုကတော့ပိတ်လိုက်ပြီအဲ့ဒီအဆောက်အဦအဲ့ဒီနေရာနေစပြီးတော့ခုနသူတို့ drill ကြီးနေနဲ့တူးတယ်တဲ့မြေကြီးတက်တဲ့အောက်ကိုတူးလိုက်တဲ့အခါမှာကျွန်တော်ဘာသွားတွေ့လဲဆိုတော့ yeahဒါပဲအော်မြေကြီးကိုတူးလိုက်တဲ့ခါအဲ့မှာတူးသွားတဲ့ခါကြတော့ကျွန်တော်တို့တနေရာလဲရောက်တော့ဆက်တူးလို့မရတော့ဘူးဒရင်ကြီးကအရေးပြောပြောသွားတယ်ဒီမက်ထရိုတမရီဒရင်ကြီးကအရေးပြောသွားဆိုတော့ဒီဒရင်ကဆက်ပြီးတော့သူတက်ပြီးတော့လှည့်လို့မရတဲ့ခါကြတော့အဲ့ဒီမှာဒီအပေါက်ကြီးကလည်းတူးထားတဲ့ဒီဘိုးကြီးကလည်းမြေကြီးတော့သူတူးချလာတာတူးချတော့အောက်မှာတော့ကျွန်တော်တို့အမှန်ဒီလိုသွားမှာနေနေကျွန်တော်ဓာတ်ပုံရင်ကိုရိုက်ထားတာဘယ်နဲ့မဆုံးသေးလို့အဲ့ဒီအဆုံးလေးရောက်တော့အတန်နေကြတယ်အာဆူညမ်းတာပဲအဲ့တော့တို့ကဘယ်လိုပြောဆဲတို့ချင်းချင်းလဲညင်းကြတယ်ဗောအဲ့ဒါအောက်ကနေပြီးလေတွေကနေပြီးအောက်ကနေချော်ရည်တွေသွားတဲ့ကြာကြီးလေတွေကနေတက်လာတဲ့အတန်တွေကနေပြီးတို့ကြားတယ်တဲ့တချို့ကမဟုတ်ဘူးပဲမင်းတေချာနားထောင်တဲ့လူအတန်နေလို့ပဲတဲ့တချို့ကအဲ့ဒါတို့အငင်းကုန်ဖြစ်ပြီးတော့မိုက်ခရိုဖုန်းကိုအဲ့ဒီ grey holder ကိုထိုးချလိုက်တယ်ထိုးချတဲ့အခါမိုက်ခရိုဖုန်းနဲ့တို့အဲ့မှာ record လုပ်တဲ့အခါမှာအဲ့ဒီမိုက်ခရိုဖုန်းကလည်းအရေးပျော်သွားတယ်အရေးမပျော်ခင်18စက္ကန့်တော့တို့အတန်ကြီးဖမ်းမိတယ်အဲ့ဒီဖမ်းမိတဲ့ဟာကိုကျွန်တော်တို့အတန်ဖမ်းတော့ဓမ္မမိတ်ဆွေတို့ကျွန်တော်ကိုဖွင့်ပြနော်အဲ့ဒါလေးကိုမပြောခင်အဲ့တော့အ net ကသူဘလောက်ဒီ net လဲဆိုလို့ရှင်ဒါကျွန်တော်တို့ဒီမှာလေသူကပြောပြထားတဲ့ the shot ဆိုဒီလန်ဒန်မှာရှိတဲ့ shot လေအဲ့လောက်ဖြစ်တယ်တော့သူတို့ဒီမှာတူးချသွားတာအဲ့တော့သူကစာနဲ့သူတို့ record လုပ်ထားတာလေးကိုကျွန်တော်ပြောပြချင်လို့ဘယ်သူကတူးတယ်ဒါသူတို့တူးတဲ့နေရာတွေဒါသူတို့တူးတဲ့ site area ဒါမှမဟုတ်ရှေ့တို့ကျွန်တော်ကလောက်ကြံပြီးတော့ပြောတာဖြစ်မှဆိုလို့ record တွေနဲ့ကျွန်တော်ပြတယ်ဒါသူတို့တူးသွားတဲ့ရေနံတွင်းလို့တူးတဲ့ဟာမျိုးကြီးပေါ့အဲ့ဒီမှာကျွန်တော်တို့ပြောချင်တာကလေအဲ့ဒီဟာအဲ့တော့တူးလိုက်တဲ့နေရာက 14.4 ကီလိုမီတာအကွာမှာသူတို့တွေ့တယ်တိုးတဲ့ပုံကိုတည်းက Mr. Azakov အဲ့ဒီပုံကိုသူက Polish လားဘာလားတော့မပြောတတ်ဘူးပေါ့အဲ့တော့ Russian scientist တွေက1989မှာ sorry ခုနကကျွန်တော်ပြော1989မှာသူစပြီးတွေ့တဲ့အခါကျတော့မြေကြီးကနေပြီးတော့ 14.5 ကီလိုမီတာအကွာဝေးမှာ temperature 1100ရှိတဲ့နေရာကိုသူတို့ရောက်သွားတယ်ရောက်သွားတဲ့အခါကျတော့အဲ့ဒီမှာသူတို့အတန်နေကြားတဲ့အခါကျတော့ record လုပ်တဲ့အခါမှာ second 20စက္ကန့်လောက်ပဲသူတို့ကြားလိုက်တယ်အဲ့ဒီ microphone ကလည်းအရေးပျော်သွားတယ်အဲ့ဒီ second 20စက္ကန့်မှာရတဲ့အတန်တွေကိုကဘာရက်ကိုပို့ပြီးတော့ analyze လုပ်ခိုင်းတယ်တချို့ကတော့လူအတန်တွေဟာတချို့ကတော့မဟုတ်ဘူးအောက်ကလေတွေကနေပြီးတော့ဒီ pipe ဘိုးကြီးတော့ဝင်လာပြီးတော့အိုင်ရန်တွေကအတန်တွေဆူတယ်ဆိုတော့အဲ့ဒါကိုကျွန်တော်တို့နားထောင်ကြည့်အောင်second 20စက္ကန့်အတန်ဘာမေးလို့လဲကျွန်တော်တို့ဟိုဘယ်လိုခေါ်မလဲအဲခဏတစ်ဖြုတ်အဲ့ဒါလေးနားထောင်ကြည့်လိုက်လို့ရှိရင်အမှန်ရသွားမယ်တကယ်ပဲဟုတ်သလားမဟုတ်သလားမဟုတ်ပါဘူးကဲ
哎，爸妈路上不好不成呢，爸妈路上过庙里偏偏的嘛，庙里。好的，然后讲了说，第二六讲了偏庙考来没？在哪里呢？在那在看那在你看讲了，讲了我来。我先把，我先你讲了。哎，哪里你嘛？哎呦，讲 audio tape 版那酷些的，这酷啊！把他妈的，啊，单包送家人，那都哎嘛，没哦，那都是 technology 呢，没啥呢，单的错不了，路啊，单路听下来好，讲了 specified 都多来看。把他们弄成了啥啥子 original type， 成了南昌鸡面，啥款的是干啥干面，成了加班的，然后当然加了嘛，表达不。我都没得。哎呀 ，true story 我了。哦，对啊，成了。original sound အဲ့ဒါကိုတော့ laboratory ပို့ပြီးတော့မဆိုင်တဲ့အတန်တွေကိုသူတို့ခါရဲကတ်တော့လုပ်ပြီးတော့လွတ်လိုက်တဲ့အခါမှာ modify recording ပေါ့ဒီ original ကိုနားထောင်ပြီးတဲ့အခါကျတော့ကျွန်တော် modify ဟာကိုခဏနားထောင်မယ်နော်အဲ့တော့ခဏလေးကျွန်တော်ဒီကိုကျွန်တော်ပြန်ခေါ်ရမယ်အဲ့တော့ audio tape 2ပေါ့အဲ့ဒီမှာကျတော့မှတေချာနားထောင်တော့မလိုတဲ့အတန်တွေကိုကတ်တော့လုပ်လိုက်တဲ့အခါကျတော့ဓမ္မမိတ်ဆွေတို့ကျွန်တော်အဲ့ဒီမှာဒီဟာကိုကျွန်တော်ကြားမှာပေါ့ဒါကကျွန်တော်တို့တွေကဟိုဟာလောက်ချံပြီးတော့တော့မဟုတ်ဘူးခုနကသူတက်တယ်ထောက်တာနဲ့ဒီဆိုင်မှာသူတို့ဒီလိုတူးတယ်ဒီလိုတော့အနက်ကိုရောက်တယ်အဲ့ဒီခါမှာသူတူးလိုက်တဲ့ drill ကြီးတွေကအေးပြောထွက်သွားတယ်နောက်ဆက်လက်တူးလို့မရတော့ဟာလာဟင်းလင်းလေးဖြစ်နေတဲ့ခါကျတော့သူတို့ထင်တာချော်ရီတွေထွက်လာမယ်ဘာထွက်လာအတန်တွေပဲထွက်လာတဲ့ခါကျတော့ microphone ကိုထည့်ပြီးတော့သူတို့ record လုပ်တဲ့ခါမှာအဲ့ဒီအတန်တွေထွက်လာတော့အဲ့ဒီအတန်တွေကိုကျွန်တော်တို့ laboratory ကိုပို့ပြီးတော့မလိုတဲ့အတန်တွေကိုသူတို့ဘာလို့ sound technology ရှိမှာပေါ့လွတ်တဲ့ခါမှာနောက်ပိုင်းမှာကြားတာလူသံတွေလို့ကြားအာလို့အော်လို့ခါတဲ့ရိုက်တက်တန်တဲ့ခံရတဲ့ဟာတွေဆိုတော့ဒါကရုရှားနေရအဲ့ဒီမှာသူတို့က hell ဆိုတာသူကကောင်းစင်ကိုက the noises from hell တဲ့သူတို့ကိုယ်တိုင်ကနောက်ဆုံးအဲ့ဒီနေရာလေးကတကယ်ဟိုကဘာရက်ကလာတော့စိတ်ဝင်စားတော့ဖြစ်မှာဆိုလို့အဲ့ဒီဟာကိုပိတ်ပြီးတော့အဲ့ခုနကျွန်တော်ပြတဲ့နေရာတွေဘာတွေ location ကိုလုပ်ပြီးတော့အဲ့ဒီစာအုပ်ထုတ်တာကိုလည်းသူတို့ပြန်ပြီးတော့ပိတ်ချပလိုက်တယ်အဲ့တော့ကျွန်တော်ကစာအုပ်ကိုအဲ့ဒါဟိုနင်းကိုထုတ်ဝေတုန်းကအဲ့ဒီဟာကိုကျွန်တော် record လုပ်ထားတာပေါ့ဆိုတော့ဒါဓမ္မမိတ်ဆိုတော့ငရဲပြည်တကယ်ရှိသလားမရှိသလားတကယ်တမ်းပြောကြစမ်းဆိုရင်ဘုရားဟောတဲ့ကျမ်းဂန်နဲ့ဆိုပထမဆုံးစတွေ့တာဒီကျွန်တော်တို့ငရဲကြီးတောင်မဟုတ်သေးဘူးငရဲငယ်မှာစတွေ့မှာကဗုဒ္ဓဘာသာစာပေကျမ်းဂန်ကတိန်းဆုံးငရဲကိုတွေ့မယ်တိန်းဆုံးငရဲကိုပတ်ပတ်လဲကျွန်တော်တို့ကာယံထားတာကငရဲငယ်ဘုရားဩဒရငရဲတွေရှိပါဘင်ပြလက်တန်ဆိုတော့အဲဘင်ပုံငရဲအဲပြဘူးငရဲလက်ပံတော်ငရဲအစရှိပြန်အဲ့ဒီတဲမှာခံစားနေရတဲ့ပုံကိုယ်တည်းရဲ့အတန်ဖြစ်ကောင်းဖြစ်နိုင်တယ်ပေါ့အဲ့တော့အဲ့ဒီဟာကဒါတကယ် record ဆိုတော့ဓမ္မမိတ်ဆွေတို့ဒီငရဲပြည်ရှိလားမရှိလားယုံမလို့လည်းမပြောဘူးမယုံနဲ့လည်းမပြောဘူးဒါပေမဲ့လို့တွေ့တဲ့ပုံကိုယ်တွေကတော့ Russian တို့ Finland တို့တကယ် geologist တွေတွေ့ထားတဲ့ဟာကိုသူတို့ record လုပ်ပြီးတော့သူစာအုပ်ထုတ်ထားတယ်အဲ့ဒီစာအုပ်ကိုကျွန်တော်တို့ကမရရအောင်ရှာပြီးတော့ဒီမှာဓမ္မမိတ်ဆွေတို့ကျွန်တော်ပြထားတာလေအဲ့တော့အဲ့ဒါလေးကတော့ဒါငရဲပြည်အကြောင်းပါပဲတဲ့အဲ့တော့မြတ်စွာဘုရားကငရဲပြည်ရှိတယ်မရှိဘူးယုံနာမယုံနာအတထကျွန်တော်တို့ကယုံတယ်လို့ပြောမယ်ဘာဖြစ်လို့ပြောလဲဆိုတော့ကျွန်တော်တခုတက်တည်ပြချင်တာကခဏလေးကျွန်တော်ဒီဥစ္စာလို့ပြန်ပြအောင်ရှင်မောကလန်ကိုရောကြီးကတကောတော်အနန္တရှိတော့ तू ကမြတ်စွာဘုရားပြင် तू ကတကောရှိတဲ့ခါကျ तू ငရဲပြည်ကိုတော်တော်လဲတယ်လဲတာကအကြောင်းရှိတယ်လေ तू တရားဟောခြင်းလို့အဲ့တော့တကယ်လို့သာမြတ်စွာဘုရားငရဲပြည်ကရှိပါတဲ့လူတွေ၆ပြီးတော့ပြောမယ်ဆိုရင်ရှင်မောကလန်ကပြောတော့မှာအရှင်ဘုရားငရဲပြည်ကတပည့်တော်မတွေ့ခဲ့ပါဘူးလို့ပြောမှာရှင်မောကလန်ကအဲ့လိုမဟုတ်ဘူးတကယ်ဟုတ်တယ်ဟုတ်တော်တယ်မဟုတ်ဘူးငါကိုယ်တိုင်မြင်ခဲ့တဲ့နင်တို့အမျိုးတွေလေမဟုတ်တာတွေလုပ်လို့အခုငရဲပြည်ဘယ်ထက်မှာဘလို့ခံနေရတယ်ဆိုတော့အဲ့လိုပြောတာဟောဟိုဘက်ကလူတွေကြတော့နင်တို့မျိုးကတော်လိုက်တာကုသိုလ်ဘာဝနာတွေလုပ်သွားပြီဘယ်နောက်ပြည်မှာရှင်မောကလန်အဲ့လိုရှင်ကြီးတော့ပြောတာဆိုခြင်းတဲ့သဘောကမြတ်စွာဘုရားသာဒီငရဲပြည်တွေနောက်ပြည်တွေကိုလူတွေယုံအောင်ကြောက်အောင်ပြောခဲ့မယ်ဆိုလို့ရှင်သူ့ရဲ့
တပည့်သားတာဝကတွေတကိုးအဋ္ဌိပတ်ရှိတဲ့ခုနရှမောကံရဲ့ပုံကိုယ်ရင်းကမဟုတ်တာပြောရင်ပြောတော့မှာပေါ့သူတို့ကိုယ်တိုင်ကဟုတ်ပါတယ်လို့ပြောတော့ငရေပြည်ရှိတယ်ဆိုတော့ဟုတ်ကိုဟုတ်ရမယ်အခုသိမ့်ပါပညာရှင်တွေတွေ့ရှိချက်ကလည်းပဲမြတ်စွာဘုရားပြောသလိုအကုန်လုံးကဆင်းရဲဒုက္ခခံပြီးအနှိမ့်ဆက်ခံရတယ်ငရေပြည်ဆိုတာရှိတယ်ဆိုတာကိုကျွန်တော်ကလက်ခံရမယ်ဒါကကျွန်တော်တို့ကဥစ္စာလေဓမ္မမိတ်ဆွေတို့ကျွန်တော်တို့ကတန်ဝေကယူရမှာပေါ့ဩငရေပြည်ဆိုတာတကယ်ရှိတာပါပဲလားဆိုတော့အခုကျွန်တော်ကဒီနေ့အဲ့ဒီအကြောင်းတွေကိုကျွန်တော်ကဓမ္မမိတ်ဆွေတို့ငရေပြည်ရှိပါတယ်ဆိုဓမ္မမိတ်ဆွေတို့ကတော့အော်အာနာလို့ကျွန်တော်ပြောတာကိုအဲဟုတ်ရဟုတ်မှာပေါ့လေဆိုပြီးတော့အိမ်ကိုပြန်သွားမှဆိုလို့အဲ့ဒီ sound record တွေကိုမရရအောင်ကျွန်တော်ရှာပြီးတော့အခုကျွန်တော်ဒီနေ့တင်ပြထားတာအဲ့တော့ဒါယုံပါလို့လည်းမပြောဘူးမယုံပါလို့လည်းမပြောဘူးကျွန်တော်တော့ဒါတွေ record တွေတွေ့ထားပါတယ်ဆိုတော့ဓမ္မမိတ်ဆွေတို့ကျွန်တော်တင်ပြတာလေအဲ့ဒါယုံတာမယုံတာကိုဒါဝင်အဲ့တော့ကျွန်တော်ကငရေပြည်ကိုအခုကျွန်တော်ရောက်ပြီးတော့ပြန်တက်လာကြတာပေါ့ဒရိစာကိုရောက်သွားပြီအဲအခုတော့တစင်းတက်လာပြီကျွန်တော်ကအပယ်လေးပုံမှာနော်ဟိုးအောက်ဆုံးပါလေကျွန်တော်ငရေဒီမှာငရေပြီးတော့ကျွန်တော်ကငရေပြီးသွားတော့ကျွန်တော်တရိษံကိုနည်းနည်းတက်လာတရိษံဘုံတရိษံဘုံကလည်းအထွေထွေမဟုတ်ကျွန်တော်ကနေတာအခုတရိษံဘုံမှာပဲကျွန်တော်အထူးရောနေကြတော့တရိษံဆိုတော့ကျွန်တော်လေ့လာမယ်အတရိษံကိုအဓိပ္ပာယ်ပြန်ထားတာကစာအုပ်ထဲကအဓိပ္ပာယ်ပြန်တာကိုလည်းပြောပြအဲ့ဒါလေးလည်းကျွန်တော်ပြောပြခြင်းလို့စာအုပ်ထဲမှာပြန်တာကကျွန်တော်ဆောင်းဝဲဖြေတော့အဲ့လိုတရိษံအဓိပ္ပာယ်ကိုပြောပါဆိုရင်တီရောဆိုတာပီလာဆန့်ကျင်ရွေတဲ့အင်းစီဒါဆိုတော့တွားတယ်ဒါပဲအဲ့တော့အဓိပ္ပာယ်ပြန်တော့အဓိပ္ပာယ်ပြန်ယူတဲ့ပုံကိုယ်တွေကလည်းပဲသူတို့ချင်းချင်းမှာကနှစ်ခုတွေ့ရတာကွဲနေကျွန်တော်ကကျွန်တော်ရဲ့အယူဆလေးကိုလည်းတင်ပြထားခြင်းလို့နံပါတ်3ကိုထည့်ထားတယ်ဆောင်းဝဲဖြေမယ်ဆိုတော့ကျွန်တော်တို့ယူဆတဲ့အဓိပ္ပာယ်နဲ့တွားမဖြေနဲ့ကြမှာတည်ကြတယ်ဟုတ်တော့ကျွန်တော်တို့ကဘာမှမဟုတ်တဲ့ငချွတ်တရားနင်ကနင်းမောင်နင်းထင်တဲ့ဟာကိုနင်းတငယ်ချင်းတွေကဆောင်းဝဲလာပြီးတော့ငါတို့ဘယ်လိုလုပ်အောင်ပေးမလို့ဟုတ်တာပေါ့ကျွန်တော်ပြောချင်တာကအတိတ်ပဲကောက်ယူပုံကောက်ယူနေတူဦးနဲ့တူမတူဘူးဆိုတော့ကျွန်တော်ပြောပြချင်လို့ဒါတခုပဲဘုရားဘာသာမှာ controversy တွေရှိတယ်ဆိုတာအဲ့ဒါပြောတာစာအုပ်ကြီးအတိုင်းကိုပြောတဲ့အခါကျတော့တီရောဆိုတာဖီလာဆန့်ကျင်ရွေတဲ့အင်စီတာသွားတယ်ဘယ်သူနဲ့ဖီလာဆန့်ကျင်လဲဆိုတော့လူနဲ့နှမ်းရှင်တယ်လူတွေကလမ်းသွားရင်တဲ့ကြိုးရွာထောင်သွားတာဟုတ်တယ်တိရစ္ဆာန်တွေကဖီလာဆန့်ကျင်ဆိုတော့ကန့်လန့်ဆို horizontal သွားတယ်horizontal သွားတဲ့တတ်တော်ဆိုတရိษံကိုခေါ်တယ်တဲ့ definition ဟာဒါပေမဲ့မေးခွန်းတစ်ခုရှာတရိษံတိုင်းဟာကြိုးယူဟာ horizontal ဖြစ်သလားလို့မေးရင်ဟုတ်ချင်မှာဟုတ်တယ်ဟုတ်တဲ့ဟာဟုတ်တယ်မဟုတ်တယ်ဆိုတော့သူတို့ definition ပေးတာကိုကပေးတဲ့တယောက်ကိုနောက်တယောက်ကနေတော့ question တစ်ခုထောက်လိုက်လို့ရှင်အဲပထမပေးတဲ့ definition ကအလိုလိုချစ်ဖြတ်ပြီးသားဖြစ်သွားတယ်ဒါကိုကျွန်တော်ပြောပြခြင်းလို့အဲ့တော့ဒေါင်လိုက်ရှိတဲ့လူသားတို့ရဲ့ကြောယုံနဲ့ဖီလာဆန့်ကျင်၍ကြောယုံအလျားလိုက်သွားတဲ့ကုန်းရည်လေးတတ်တော်ရီကိုတရိษံတို့ခေါ်ပါသည်တဲ့။ဆောင်းမမပြင်းရင်အဲ့လိုဖြေရတယ်။အဲ့လိုဖြေမှအောင်မှအမှတ်ပေးမှ။အဲ့တော့ချွတ်မေးတယ်။တချို့ကအတိတ်ပဲပြန်တာဒီဟာကိုပဲအတိတ်ပဲပြန်တာ။ဖီလာဆန့်ကျင်ပြောတာတဲ့ခင်ဗျားတို့ပြောတာကတော့ဟုတ်ထားပါတော့ကြောယုံကအလျားလိုက်သွားတယ်ဆိုတော့ဟုတ်ကောင်းဟုတ်ပင်မယ်လို့မသွားတဲ့တတ်တော်ရီရှိတယ်တဲ့။အဲ့ဒါကြောင့်ကျွန်တော်တို့ကဘလို့အတိတ်ပဲပြန်မလဲဆိုရင်ဒုတိယ group ကဖီလာဆန့်ကျင်လို့ပြောတာကြိုးရိုးကိုသွားအတိတ်ပဲမယူပါနဲ့တဲ့လူတွေတတ်တယ်ဆိုတာမက်ဖို့နိဗ္ဗာန်ဆိုတဲ့အထက်ကိုတက်တက်တဲ့ direction ရှိတယ်ကုသိုလ်ကောင်းမှုလုပ်လို့ရှိရင်လေကျွန်တော်ငါကျွန်တော်နတ်ပြည်တို့ဗမာပြည်တို့ဘာလို့သွားလဲဆိုတော့တက်ကိုသွားတယ်ဖြစ်တိရစ္ဆာန်တွေကတော့အဲ့ဒီလူတွေသွားတဲ့ဆိုဒီ direction နဲ့ဆန့်ကျင်ပဲသွားလို့အဲ့ဒါလိုအတိတ်ပဲပြန်ပို့ပြီးတော့ကောင်းပါတယ်တဲ့။ဟောဒုတိယပြန်သူတို့အချင်းချင်းကိုပဲအတိတ်ပဲကောက်ယူပုံညာကွဲပြားတယ်ဆိုတော့ကျွန်တော်တင်ပြတယ်။အဲ့တော့ဒီစကလုံးလေးကိုချစ်ပြီးတော့အတိတ်ပဲပြန်တဲ့တအုပ်စုကတချို့ကကြောရိုးကအလျားလိုက်သွားလို့အတိတ်ပဲပြန်တယ်တချို့ကတော့မဟုတ်ဘူးတဲ့ကုသိုလ်ကောင်းမှုတွေကိုကြည့်ပြီးလို့ရှိရင်လူတွေကသွားတာကအထက်ကိုပဲသွားတယ်ရှိကြတယ်အဲ့တော့တရိษံတွေကတော့တရိษံဘုရားရောက်သွားပြီဆိုလို့ရှိရင်နိတ္တထက်နိတ္တထက်နှစ်ဖို့ပဲရှိတဲ့တို့ကြောင့်မို့လူတွေရဲ့ဆန့်ကျင်ဘက်သွားတဲ့ဆန့်ကျင်ဘက်နဲ့ဆန့်ကျင်တဲ့အတွက်ကြောင့်မလို့ဒီဟာကိုကြည့်ပြီးတော့ဒီလိုအတိတ်ပဲပြန်ရမယ်တဲ့ဒုတိယ group ပါအဲ့တော့ဒီကောင်ပြန်မေးတယ်ဒါဖြင့်တရိษံဆိုရင်အောက်ကိုပဲသွားတယ်ဆိုတော့တရိษံနေနတ်ဖြစ်တာတွေကိုကြားဘူးသလားတဲ့ဟောပြန်ထောက်ပြန်တယ်ကြားဘူးတာပေါ့ဖာနာတာလေးလေမြတ်စွာဘုရားတရားဟောနေတော့တနေသောအခါမှာဘိုးဒီကြွားနေတာ
အဲ့တော့နွားချေရကိုထမရေလေးတွေပြီးတော့ဖားလေးကဇွတ်ဆိုမှတော့ခုံပြီးတော့နှာခေါင်းလေးဖော်ပြီးတော့မြတ်စွာဘုရားရဲ့အတန်တော်ကိုကြည်ညိုပြီးတော့အတန်လေးကတာယာလုံးလို့ဘာမှနားမလဲဘူးဖားလေးကအဲ့ဒါကြီးနားထောင်တယ်မျက်စိလေးပိတ်နွားချောင်းသားလေးကလည်းနွားချောင်းကြီးပြန်လာတဲ့ခါကျတော့ဖះတရားဟောနေတော့သူကလူကိုမှလည်းပေးကြံနေတော့ပရိသတ်တွေကိုဝင်ပဲနဲ့ဟိုးအစွန်ကနေပြီးတော့အဲမြတ်စွာဘုရားတရားကငါတို့နားအောင်ပါဆိုသူကတုတ်ကလေးနဲ့အဲ့ထောက်လိုက်တာဥနာနွားချီရွက်ထဲရောက်နေတဲ့ရေထဲမှာရှိတဲ့ဖားလေးကိုတွားပြီးထိချရတေဝါတေဝါတဲ့ခါကျတော့အဲ့ဖားလေးကသူတင်တဲ့အချိန်မှာမြတ်စွာဘုရားရဲ့အတန်တော်အာယုံပြုပြီးတော့သူမှကုသိုလ်စိတ်ကလေးတွေဖြစ်နေတော့တင်လဲတင်သွားဖားနတ်တာဆိုတော့နဗိမဒိုင်းဆိုနဖြစ်တာဥပပါအဲ့တော့ဒုတိယလူတွေရဲ့ definition ရတရိစ္ဆာန်ဖြစ်ရင်နိဒရနိသွားပါတယ်ဆိုတော့လည်းမဟုတ်ပါဘူးတဲ့ငင်းတဲ့ပုံကိုယ်တိုင်းမထောက်ပြတဖာနတ်တာရှိတယ်တဲ့ဆိုတော့ဒီ definition နဲ့သိ reliable မဖြစ်ဘူးเนาะပထမ definition ကကြောရွာလည်လိုက်သွားတယ်သိ reliable မဖြစ်ဘူးမေးစရာအကွက်တွေပေါ်လာတယ်ဒုတိယလူတွေရဲ့ဒုတိယပုံကိုယ်တွေရဲ့ definition ကလည်းတရိစ္ဆာန်ဖြစ်ရင်အောက်ကိုပဲသွားလိမ့်ရှိရဆိုတော့မဟုတ်ပါဘူးတဖာနတ်တာဟောဘိရမတရားကိုကြည့်။အိုးကျွန်တော်ကသဝဘုရားရှင်လက်ထက်မှာယဟန်နှစ်ပါးဟာအာဂုံဆောင်တဲ့ယဟန်နှစ်ပါးနေခင်းပဲဆွန့်ခံပြီးလို့ရှင်အဲဒီဂူထဲမှာခမြတ်စွာဘုရားတရားတော်တွေသူတို့ခါတဲ့အာဂုံဆောင်တဲ့ခါကြတော့လင်းတို့တွေကညချက်မှသူအစာရှာထွက်တော့နေခင်းဘက်မှာသူတို့ကအဲဒီအိုးတောင်းဒီဂူရဲ့အလယ်မှာခါတဲ့ဇောက်ထိုးထွားပြီးအဲမှာနားထောင်နေတာ။အော်ယဟန်တန်ဃာတွေကလည်းလှိုင်ဂူထဲမှာဆိုအတန်ကြီးရဲ့လုံပြီးတော့ကအက်ကိုတွေပါရှိမှာပေါ့။အဲဒီအတန်လေးနားထောင်ပြီးတော့ဟာတော်တော်ချင်းညို့ကိုဆရာကောင်းတာပဲဆိုအဲ့ဒါလေးကိုပဲအာမနတ်တော့တေဝတဲ့ခါမှာနတ်သား900သွားဖြစ်တယ်။နတ်သား900ဖြစ်ပြီးတော့အခုဂေါရမဘုရားရှင်လက်ထက်မှာအဲ့ဒီနတ်သား900စလုံးကတခါလေးဒီမှာလာပြီးတော့လူပြည်မှာလူ900လာဖြစ်တယ်။သင်ငယ်ချင်း900ဟောအဲ့တော့အပေါင်းတင်းဆိုတာပဋ္ဌာန်းဆက်ဆိုတာအဲ့ဒါပေါ့။လင်းတို့သားတော်ကအတူတူဖြစ်လာတယ်။ဟောလူဖြစ်တော့လည်းအတူတူပဲဓမ္မမိတ်ဆွေတို့ကျွန်တော်တို့ဂိတ်စုတ်တောင်မှာတီတွေဖြစ်လာတယ်အခုလူလာဖြစ်တယ်လေဒါတပဋ္ဌာန်းဆက်တွေပေါ့ပြောမယ်ဆိုရင်လေအဲ့တော့အတီတရားမရှိရင်တော့ကျွန်တော်ဂိတ်စုတ်တောင်တူတူပြန်သွားကြတာပေါ့အတိတ်ပဲဟုတ်တယ်မလားအဲ့တော့အဲ့ဒီလင်းတို့သား900လည်းပဲဟောအခုလူလာဖြစ်တယ်တဲ့ဆိုအဲ့တော့တရိစ္ဆာန်နေပြီးတော့လဲကုသိုလ်ကောင်းမှုတွေလုပ်လို့ရပါတယ်တဲ့ခင်ဗျားတို့သွားလို့ပြောသလိုလူတွေရဲ့ direction နဲ့စန့်ကျင်မဲ့သွားလို့ဆိုတာမဟုတ်ပါဘူးတဲ့ဘုရားအလောင်းတော်ကြီးဖះဖြစ်ဖို့စုပါနဲ့၄သိန်းချင်းနဲ့ကဘာ၃သိန်း၈သိန်းချင်းနဲ့ကဘာ၃သိန်းစုတွေပါတော့သူတို့လဲဥဒုစင်ဖြစ်နေတဲ့တကြောင့်လို့မကောင်းတာတွေလုပ်တဲ့အခါမှာငရဲပြီသွားတယ်တရိษံနေဖြစ်တယ်ဖះအလောင်းနေတော့ဖះအလောင်းနေတော့ငရဲပြီသွားတယ်တိစ္ဆာဓမ္မမေဆရာကျွန်တော်တို့တီဘွားဖြစ်လာတဲ့လူတွေကြတော့ပြောမနေနဲ့အမလီတခါလဲပြောစရာမရှိအခုကကိုကကိုဘွားကိုမေ့သွားလို့ကိုကကိုအဟုတ်ကြီးထင်မင်းငါလူလာဖြစ်နေတယ်ဆိုတော့ကိုကမာနနေထောင်နေကြတယ်ကျွန်တော်တို့ကလေတကယ်တမ်းကျတော့အရင်ဆက်လိုက်ကျွန်တော်တို့ကဂိတ်စိတ်ကုတ်တောင်ကနေပဲဖြစ်လာတဲ့တီတွေလေအဲ့တော့အဲ့ဒါလေးကိုကအမြဲတမ်းရအဲ့တော့တဲ့စူကြီးပံပုံကိုတွေကတရိษံဖြစ်သွားပြီမယ်တို့ရဲ့ပါမီအခါကြောင့်တို့ကြတော့တရိษံဘွားနေပြီးတော့ပြန်ပြီးတော့လူပြေတို့ဘာလို့ပြန်တက်လာတယ်အဲ့တော့ခုန definition ဒုတိယ definition ပေးတဲ့အထာကထာဆရာတော်ရဲ့အတိတ်ပဲကိုလည်းထောက်ကွက်ရှိတယ်ပြန်မေးမယ်ဆိုရင်ဒီလိုမေးလို့ရတယ်အဲသူတို့ရဲ့နှစ်ဦးရဲ့အတိတ်ပဲဆိုတော့ကျွန်တော်တို့ဘာမှမဟုတ်တဲ့ကျွန်တော်တို့ပုဂ္ဂိုလ်ကစဉ်းစားတယ်ထာကထာဆရာတအုပ်စုကဒီလိုဒီလိုအတိတ်ပဲပေးတယ်ဒီလိုဒီလိုအတိတ်ပဲပေးတယ်ပါဠိတော်ကိုပြန်ကြည့်တဲ့အခါကျလို့ရှင်ပါဠိတော်မှာကတိရောအင်ဇိတာအဲ့တော့တရိษံလို့ခေါ်တယ်မနိုင်လည်းမပါဘူးဘောပေထားပါတော့အတိတ်ပဲပြန်မယ်ဆိုရင်ဒီလိုကောပြန်လို့မရဘူးလားဆိုတော့ကျွန်တော်ကတင်ပြတာကျွန်တော်ပြောတဲ့ definition မှန်တယ်လို့ယူဆတယ်အဲ့ဒီတိုင်းသွားပြီးဖြီးလို့ရှင်လားအမှရခြင်းမှရမယ်ကျွန်တော်ပြောခြင်းတဲ့အတိတ်ပဲကအတိတ်ပဲကောက်တဲ့အခါမှာမိမိရဲ့စိတ်ဆန္ဒအရာဒီလိုဖြစ်ရင်ကောမဖြစ်နိုင်ဘူးလားဆိုတော့တင်ပြတဲ့သဘောပဲအဲ့ကျွန်တော်ကဘယ်လိုအတိတ်ပဲပြန်ခြင်းတယ်လဲဆိုလို့ရှိရင်တိဆိုတဲ့အတိတ်ပဲသုံးလို့အတိတ်ပဲရပါဠိစာပြင်ပါဠိ dictionary မှာကြည့်လို့ရရစနာဆိုတာပြုစီရင်ခြင်းပြုလုပ်ခြင်းနဲ့ရစတိဆိုတာလေအဲ့တော့တိရစနာဆိုတာတရိษံဆိုတာတိရစနာသုံးခုသောအမှုကိုလုပ်တဲ့တတ္တဝါကိုတရိษံလို့ခေါ်ပါတယ်လို့ပြောလိုက်လို့ရှင်ဘယ်နည်းနဲ့ပဲထောက်လို့မရဘာလဲသုံးခုသောဆိုတာအိတ်ချင်းစားခြင်းမေထုံပြီးဝဲခြင်းဒီသုံးခုကိုပဲလုပ်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကြီးတရိษံလို့ပြောလို့ရကဲအဲ့တော့ကျွန်တော်တို့ကလည်းလူဖြစ်လာပြီးတော့เนาะပြောတဲ့တိပဲကအိမ်မဲစားမဲမေထုံမူရမဲကုသိုလ်ကောင်းမှုမလုပ်ဘူးဆိုရင်အလိုလိုကျွန်တော်တို့ကတရိษံအုပ်စုတဲ့ဝင်သွားတယ်ဆိုတာလေဒါတန်ဝေကယူရမယ်အဲ့
အဲ့တော့ဒီလိုအတိတ်ပဲပြန်ရင်ကိုမရဘူးလားလို့ဒါကျွန်တော်က suggest လုပ်ပြီးတင်ပြတဲ့သဘောပဲဒီဟာကမှန်ပါတယ်လို့ကျွန်တော်မပြောဘူးဒါပေမဲ့ပါဠိ dictionary မှာအတိတ်ပဲကဒီလိုဒီလိုရှာမယ်ဆိုရင်တိဆိုတာ၃ခုရစနဆိုတာပြုပြင်းနဲ့ပြုလုပ်တယ်ရစတိဆိုတာပြည့်လို့ရမလို့တိရစနတရိစ္ဆာန်လို့ကျွန်တော်ကအတိတ်ပဲပြန်ရင်ကောင်းမယ်လို့ထင်ပါတယ်လို့ကျွန်တော်အယူဆကိုကျွန်တော်တင်ပြအဲ့တော့ကျွန်တော်တို့ဒီတရိစ္ဆာန်ဆိုတာကဒီလိုအတိတ်ပဲပြန်ရင်ကိုမဖြစ်ဘူးလားလို့ကျွန်တော်ကဒီမှာအမဲလိုက်နေတယ်အဲ့တော့ဒါကျွန်တော်ရဲ့အ내ကောက်နော်ဒါကျွန်တော်ရဲ့အယူဆသာဖြစ်တယ်မှန်တယ်လို့ကျွန်တော်မပြောဘူးဓမ္မမိတ်ဆွေတို့ကျွန်တော် food for thought တင်ပြတဲ့သဘောပဲရှိဒါလေးကိုကျွန်တော်ပြပြတာအဲ့တော့စာထဲမှာငါရဲ့ဆရာတော်တွေကဒီလိုဒီလိုသင်လို့ဒီလိုဒီလိုအားလုံးမှတ်ရမယ်ဆိုတာကျွန်တော်တို့ကဟိုဟာတိထားရမယ်ဘာစာပေပဲဖြစ်ဖြစ်လောကုတ္တရာစာပေပဲဖြစ်ဖြစ်လောကီစာပေပဲဖြစ်ဖြစ်လေ့လာတဲ့အခါမှာမျက်စိဖွင့်ပြီးတော့နားကျွန်တော်လေ့လာရအတိတ်ပဲဘာလဲဆိုတော့မျက်စိပိတ်ပြီးတော့လေ့လာလို့ရှိရင်မတိုးတက်ဘူး။ဟောမျက်စိပိတ်ပြီးတော့ကကျွန်တော်ကမျက်စိပိတ်ပြီးတော့စာဖတ်တယ်ဘယ်လိုလုပ်ဖတ်မလဲ။အတိတ်ပဲအဲ့ဒါပြောရမှာမဟုတ်ဘူး။မျက်စိဖွင့်ပြီးတော့လေ့လာရဲဆိုတာပြောတဲ့ဟာတွေကိုဖြစ်နိုင်သလားမဖြစ်နိုင်ဘူးလားကျွန်တော်တို့ကစိန်ဒါမယညာနဲ့စဉ်းစားတာကိုမျက်စိဖွင့်ပြီးလေ့လာတယ်လို့ပြောတာ။မျက်စိမှိတ်ပြီးတော့လေ့လာရဲဆိုတာဆရာကဒီအတိုင်းပဲသင်ထားလို့စင်လည်းမစင်စားတော့ဘူးတရည်တည်း blind faith အနေနဲ့လက်ခံရင်မျက်စိမှိတ်ပြီးလေ့လာတယ်လို့ကျွန်တော်ပြောလို့ရတယ်။ဒါကြောင့်ကျွန်တော်စာပေကိုလေ့လာတဲ့အခါမှာအထူးသဖြင့် logic လောကုတ္တရာစာပေတွေလေ့လာရင်မျက်စိဖွင့်ရလေ့လာပါဆိုတာအဲ့ဒါကိုပြောတာ။အဲ့တော့ဘလို့ပဲအတိတ်ပဲပြေးပြေးကိုကဒီလိုယူဆရင်မဖြစ်နိုင်ဘူးလားဆိုတဲ့အတွေးအပေါ်လေးရှိရင်ကောင်းတာပေါ့။အဲ့ဒါကိုကျွန်တော်တို့ကတရိစ္ဆာန်အကြောင်းပြီးသွားတော့ပိတ္တာအကြောင်းပြောတာပိတ္တာဆိုတာလေပေတ္တာအနေလာတာပေတရဲ့အထိပ္ပယ်ကသေလွန်ပြီးတော့တဘွားကိုရောက်သွားတာကိုပေတလို့ခေါ်တာ။ဒါမှမဟုတ်ကျွန်တော်ကဗမာမှုမြန်မာမှုပြစ်လိုက်တဲ့ခါကျတော့အဲဒီပေတကလည်းပိတ္တာဖြစ်သွားတယ်တဲ့။သူကလည်းသေလွန်ပြီးတော့ချမ်းသာဒုက္ခဝေးကွာသောတမလွန်ဘွားသို့ရောက်ရှိသွားတဲ့လူကိုပိတ္တာလို့ခေါ်ပါတယ်တဲ့။ဗမာစကားနဲ့ပြောရင်သရေပေါ့။အဲဒီသရေတွေကဗမာနေကြလဲဆိုရင်ကျွန်တော်နဲ့အတူတူပဲရောရှက်ပြီးတော့အင်ဂျိုအင်ဂျာမြင့်ချောင်းအင်းအိုင်းဟာလာကျွန်တော်အိုဇေယအစုတ်ဒေဘာတွေမှာနေကြတယ်တစ်ပင်တွေမှာလည်းနေကြတယ်ဒါကြောင့်မလို့တချို့လူတွေပဆန်ရှိလို့မြင်းနေရာဝယ်တယ်အိမ်ဆောက်လို့ဆိုအပင်တွေခုတ်ဟာခုတ်တိုက်တယ်ဆောက်အဲ့တော့အဲ့ဒီမှာနေတဲ့မြင်ရသောပုံကမမြင်ရသောပုံကတွေရှိတော့ဒီပုံကတွေကကိုယ်ခြံဝင်းထဲမှာဝယ်လိုက်တဲ့မြေခွေထဲမှာအပင်မှာမှီခိုးပြီးတော့နေရတယ်ရုပ်ကစိုးတွေရှင်းရှင်းမဲမကောင်းတဲ့ပိတ်တာတွေရှိမဲအဲ့တော့ကိုကသူတို့သူတို့နေတဲ့နေရာကိုဖြစ်စီပလိုက်ဆိုတော့မှတ်ထားတာကိုကန်နေတဲ့ခါကျတော့သူကကိုကိုနှိပ်စက်တော့တာအဲ့တော့သတိစားရတယ်အင်းဒီဘာတွေဆောက်တော့မယ်ဆိုလို့ရှိရင်အမြဲတမ်းမေတ္တာတွေပဲပို့ဘာမှပြမတော့ဘူးသူကကတော့ဝဲနဲ့လုတ်တယ်လို့ပြောတယ်ဘီလ်ဒါတွေကလေအဲအဲ့ဒါတွေဘာတွေဘာပဲဖြစ်ပေါ့မေတ္တာပို့ပြီးတော့အိမ်ပေါ်တက်ပြီးဆိုတော့အမြဲတမ်းအဲ့ဒီပုံကိုယ်လေးကိုမေတ္တာပို့ရတယ်မေတ္တာပို့တဲ့ခါကျတော့သူကကိုကိုအနောက်ဆက်မပေးနိုင်ဘူးတခါလေကျရင်ကို့မှာဖြစ်နေတဲ့ယောဂဝေဒနာတွေကဒီပုံကိုယ်တွေနှောက်တော့ကိုကခံရတာလည်းရှိတယ်တခါလေကြရင်အဲ့ဒီပုံကိုယ်တွေကငါနေတဲ့အပင်ကိုဒီလာတဲ့အင်ရှင်ကဖျက်ဆီးလိုက်တဲ့ခါကျတော့သူကတခါလေဘယ်လိုလုပ်လဲဆိုတော့သူကမွေးရောင်ဆောင်ပြီးတော့အဲ့ဒီအင်ရှင်ကအပင်လေးဆိုင်ပြီးဆိုမွေးရောင်ကဒက်စကနဲ့ဆိုကိုက်တယ်အဲ့လိုမျိုးတွေရှိတယ်အဲ့တော့သတိထားရတယ်အဲ့တော့မေတ္တာတရားဆိုတာကအကုန်ထားရတယ်အဲ့ဒီပုံကိုယ်တွေလေဒါသူကမရှိဘူးလို့မပြောရအဲ့တော့ကျွန်တော်တို့ဒီပိတ္တာကိုအဲ့ဒီမှာကျွန်တော်တို့ပိတ္တာတို့အသူရေကတို့ဆိုတာအခုအဲ့ဒီဗုဒ္ဓစာပေမှာကတော်တော်ကိုတခါတည်း definition တွေပေးတဲ့လူတောင်ဟိုလူပေးဒီလူပေးနေကျွန်တော်ရှုပ်နေတာသူကအသူရေကကိုလည်းပဲပိတ္တာထဲမှာထည့်တဲ့အခါထည့်တယ်အသူရေကဆိုတာကဟိုတာရင်သာရဲ့အောက်ဟိုနေမြင့်မို့တောင်းရဲ့အောက်ချင်မှာရှိတဲ့နတ်ကိုလည်းအသူရေကခေါ်တော့ကျွန်တော်တို့ကစာရီတဖတ်တဲ့အခါကျတော့လုံးလုံးထွေးထွေးဖြစ်နေတော့ဒီမှာတခါတည်း once and for all တခါတည်းအဲ့ဒီအသူရကယ်တို့ပိတ်တာတို့အတိတ်ပဲဒီလိုလိုရှိပါတယ်ဆိုစာအုပ်ရှုပ်ကိုကနေကျွန်တော်ယူပြီးတော့ဓမ္မမိတ်ဆွေတို့ကျွန်တော်တင်ပြမယ်လေအဲ့တော့ပိတ်တာဆိုတာတဲ့သူတို့ခေါ်မယ်ဆိုရင်အများသိနေတဲ့တရေပါဠိလိုခေါ်ရင်ကာလကင်စီကအသူရာလို့ခေါ်ပါတယ်အဲ့တော့အသူရာရဲ့အတိတ်ပဲကျွန်တော်ရှင်းရမှာပေါ့ဒီကနေ့ကျွန်တော်ပြောပါတယ်ယမမင်းဆိုတာကပေတာရာဇာအဲ့ဒီသူကတော့နတ်အမျိုးຫນွယ်ပဲဒါပေမဲ့သူကသူ့ကိုအဲဒီဂျိုနင်းကနေပြတော့ကတာဝန်ပေးထားတော့စတူမာရီတရားသူကငရဲပြည်မှာလာပြီးတော့နေရတယ်သူကသူကတပတ်ပင်ကလေသူကရန်ကုန်မှာမနေနိုင်ဘူးနေပြီးတော့သွားနေရတဲ့သဘောပေါ့ဓမ္မ
နေကျင်တာကတော့ရန်ကုန်မှာနေကျင်တယ်အဲ့တော့ပို့ထားလိုက်တော့နေပြီးတော့ရောက်သွားတိုင်းနေပြီးတော့တပတ်ပြန်မှာသူကသွားပြီးအုပ်ချုပ်နေရတော့ဂျမမင်းရတယ်အဲ့ဒီနတ်ဖြစ်ပြီမလို့ငရဲပြီမှာသွားပြီးတော့ငရဲသားတွေသူကစစ်စစ်ပြီးတော့ကအဲသူက judgment ပေးရတဲ့သဘောလို့သူကမင်းရတော့ကဲမင်းအကုသနဲ့ဒီကိုသွားမင်းရတော့မင်းသွားကဲမင်းရတော့လွတ်တော့အဲ့လိုသူကလောက်ရတာပေါ့အဲ့တော့ကျွန်တော်ကအသူရကဲကိုကျွန်တော်ကပြောရတော့မလေအသူရကဲဆိုတာအသူရကဲဒီမှာလည်းပဲကာကြီးကရေးချပါတယ်နော်သူကြတော့ကျွန်တော်တို့ကအဲရေးချပဲမောက်ချမဟုတ်တော့ဘူးဒါဆိုမောက်ချဆိုရေးတာနဲ့ဝိုက်ချရေးနဲ့ကျွန်တော်ဟိုအရင်တော့လည်းပြောခဲ့ပြီလေအဲ့တော့သူကဒီနေရာမှာအသူရကဲဆိုအဆိုတာမရှိတာသူရာဆိုတာကနတ်တရားနေထွက်တဲ့ကိုယောင်ကိုဝါကိုသူရာလို့ခေါ်တာအဲ့တော့အသူရာဆိုတာကအသူရာကဲဆိုတာကာယကိုပြောတာလေဒါကြောင့်ဒီမှာရေးချထည့်ရတယ်နော်ကာယတော့မြန်မာမှုပြောတော့သူအသက်ထည့်လိုက်လို့မအသူရကိုအယောင်မထွက်တဲ့ကိုရှိတယ်အသူရကဲဆိုတာလေဟောနတ်တွေနဲ့ဗမာတွေကအယောင်ထွက်တယ်အသူရကဲကတော့ကိုယောင်ကိုဝါမရှိဘူးကြောက်ကြော38မိနစ်မင်းကြီးမင်းကလေးတို့ဦးမင်းကျော်တို့သူတို့အယောင်မှမထွက်တယ်ဒါသူတို့အသူရကဲတွေမှပါတာပေါ့အယောင်မရှိဘူးသူကနတ်အုပ်စုတော့ပါတယ်ဒါပေမဲ့သူတို့ရဲ့နတ်အုပ်စုနောက်ပိုင်းလာမယ်ဆိုတော့နတ်အနေစားတွေပေါ့အဲ့တော့အသူရကဲဆိုတာကိုယောင်ကိုဝါမထွက်တဲ့ပုံကိုယ်တွေကိုအသူရကဲခေါ်တော့အဲ့ဒီအသူရကဲတွေမှာလည်းပဲကျွန်တော်ကနှစ်မျိုးရှိပါတယ်တဲ့နတ်အသူရကဲနောက်တစ်ခါတရဲအသူရကဲလာမယ်ဟုတ်ပါလေဟောပိတ်တာအသူရကဲပိတ်တာအသူရာဆိုကျွန်တော်ကနတ်အသူရာကိုစပြီးတော့ပြောကြရအောင်အဲ့ဒီမှာလည်းတာဝေကယူစာလေးတွေပါလို့ဒါလေးကကျွန်တော်နည်းနည်းလေးရှင်းရအောင်နတ်အသူရာဆိုတော့အဲ့တော့အသူရာကကျွန်တော်သိပြီနော်အသူရာလို့ပြောလို့ရှိရင်မကောင်းတာလည်းမဟုတ်ဘူးသူကနှစ်မျိုးရှိတယ်ကျွန်တော်နတ်အသူရာနဲ့ကျွန်တော်ပိတ်တာမကောင်းတာအဲ့ဒါလေးတော့ကျွန်တော်အကြမ်းရင်းသိထားတယ်အဲ့တော့ကျွန်တော်နတ်အသူရာကိုအရင်ပြောမယ်နတ်အသူရာဆိုတာအဲခုနကမြင့်မတော်ကိုပဲကျွန်တော်ပြန်ဆွဲရမှာပေါ့ဒါမြင့်မတော်ဆိုပါတော့မြင့်မတော်ဒါရေးအပေါ်မှာရှိရ7000 4000အထူးရှိတော့မြင့်မတော်ဒီအောင်မှာလည်းရှိတယ်လို့ထားဒါဆက်ကြပါလားအလဲမှာအလုံးဖူကြီးကအယောင်နေတောင်းအဲ့ဒီဘောမှာတာရင်တာရှိတယ်။နတ်ပြည်6ထပ်မြမဘုံနေစရာမြေကြီးဘောမှာရှိတဲ့နတ်ဘုံပြောပါဆိုတာရင်တာပဲပြောရမယ်လေ။အဲ့တာရင်တာ။အဲ့တော့မြေကြီးဘောရှိတော့သူကပင်လယ်ကတိပင်ပေါက်တယ်။ပင်လယ်ကတိပင်ကတာရင်တာရဲ့အနောက်ဖက်အရမှာပေါက်တယ်တဲ့။အဲ့ဒီပင်လယ်ကတိပင်ရဲ့အောက်မှာကျွန်တော်ပန်တုကပလာကြောက်ဖြာကြီးဆိုရှိတယ်။မြတ်စွာဘုရားကအဲ့ဒီကြောက်ဖြာပေါ်မှာနထသင်္ကန်းကြီးကိုခင်းပြီးတော့၃လတီတီအဘိဓမ္မာတရားကိုဟောသွားတော့မြတ်စွာဘုရားသည်အဘိဓမ္မာကိုတာရင်သာဘယ်အရာမှာဟောပါလဲဆိုတာရင်သာရဲ့အနောက်ဖက်အရာဘာဖြစ်လို့လဲပင်လယ်ကတိပင်အောက်မှာရှိတဲ့ပန်တုကပလာကြောက်ဖြောင်းအတိအကျပြောလို့ရတယ်အဲဒီမှာတရားဟောသွားတာတဲ့အော်တာရင်သာနတ်တည်းရှိအဲ့တော့မင်းမို့တောင်းရဲ့ထိတ်မှာတာရင်သာနတ်ပြည်ရှိတော့ဥမာကန်းနဲ့သူတငယ်ချင်းအယောက်30 29ရောက်မှာသူပါသူ30တာဝတိန်သာဆိုတာဝဆိုကျွန်တော်တာဆို3 what the တိန်သာဆို30အဲ့ဒီ30တော့နတ်တွေမရောက်ခင်တော့အဲ့ဒီမှာရှိနေတဲ့နတ်တွေတချို့ရှိတယ်အဲ့ဒီနတ်တွေကသူတို့ကအရက်ပဲတောင်းတာအရက်ပဲတောင်းနေဆိုတော့နတ်ပြည်မှာကသူဖန်ဆင်းလို့ရတယ်နတ်ပြည်မှာလည်းဟုတ်တယ်ကျွန်တော်နန္ဒဝင်ဦးရင်တို့ဦးရင်တွေအမျိုးမျိုးရှိတဲ့အခါကျတော့အဲ့နန္ဒဝင်ဦးရင်ကတော့အမနတာယာလုံးတော့နတ်သားနတ်သမီးတွေဇုံတွဲဇုံတွဲတွေအလုံးရှုပ်တဲ့နေရာလောက်ဆိုဓမ္မမစ္စတို့သဘောပေါက်နောက်ဘုရုသဦးရင်ဆိုတာအဲ့ဒီမှာကျတော့သူအရက်တောက်လို့ရတယ်သူတို့ကနတ်တွေဆိုဖန်ဆင်းလို့ရတယ်တဲ့အဲ့ဒီမှာရှိတော့မူးနေတဲ့ခါကျဥနာကတော့ကုသိုလ်ကောင်းမှုနဲ့တာရင်တာလည်းရောက်ပေါ်ဒါဆောင်ထဲကအဆုံနော်ဒီအရက်မူးနေတဲ့ဒီငယူးအရက်သမားတွေတွားကားဆိုတော့ကန်ချလိုက်တာသူတို့ကဘယ်ရောက်ရလဲဆိုတော့တာရင်တာရဲ့ခြေဦးတင်မြင့်မတော်ရဲ့ခြေရင်းမှာကျွန်တော်တို့အဲ့ဒီမှာနတ်တွေရှိတယ်။ဟော။အဲ့တော့ကျွန်တော်တို့ကနတ်အသူရာကိုပြောတော့မယ်ဆိုလို့ရှိရင်ပထမအဦးဆုံးမြင့်မတော်ထိတ်မှာရှိတဲ့နတ်ကိုစပြီးတော့ပြောတော့မယ်။ကျွန်တော်က location နဲ့ပြောမယ်။မြင့်မတော်ရဲ့ထိတ်မှာရှိတဲ့နတ်ပြောမယ်။မြင့်မတော်ရဲ့ခြေရင်းမှာရှိတဲ့နတ်ကိုပြောမယ်။ပြီးတော့မြင့်မတော်ရဲ့အလယ်မှာရှိတဲ့နတ်တွေကိုပြောတော့မယ်။ဒါနတ်အသူရာအကြောင်းကိုပဲပြောတာ။အဲ့တော့ထိတ်မှာကတော်တာဝင်တဲ့နတ်ပြည်ရှိတယ်အမနာตายရတယ်လို့ပြောတယ်ဘလောက်ตายရလဲဆိုလို့ရှိရင်တဲ့တနေသောအခါမှာတရားမရဘောရမဘုရားရှင်လာပြီးတော့ question နေမေးတယ်ပေါ့သူတိကျတယ်တိမေးပြီးတော့ပြန်သွားတဲ့အခါမှာရှင်မောက္ခလနောက်ကနေထိုက်သွားတယ်နတ်ပြည်ကตายရတယ်ဆိုတော့ဘလောက်တောင်များตายရလဲသူကတခါတည်းဆွေမိတ်မျိုးမိတ်အောင်ตายရတယ်လို့ပြောတော့
တရားမင်းကမေးလဲပြီးတော့တာရိတာဥယျင်နန္ဒဝင်ဥယျင်နဲ့လဲဝင်မယ်ဆိုတော့ရှင်မောကနန္ဒသွားတို့တယ်။အာရှင်ဘုရားရဲ့ဘာလာလို့လာလဲပါလားတဲ့။လာလဲတာမဟုတ်တဲ့နေကငါမေးကြရှိလို့တဲ့။နေကုနာမြတ်စွာဘုရားကိုမေးခဲ့တဲ့ question တွေမှတ်မိသေးလားဆိုတော့တရားမင်းကသူကမှတ်မိတော့ဘူးတဲ့။နန္ဒဝင်ဥယျင်ရဲ့သာယာဘုံကိုမြင်လိုက်တာနဲ့သူမေးခဲ့တဲ့ question တွေမေးပါတယ်။အဲဒီနောက်ထိတော့သာယာတာ။အဲ့တော့ဓမ္မမိတ်ဆွေတို့ကျွန်တော်တို့တာရိတာနတ်ပြည်ရောက်သွားပြီဆိုရင်တရားအထုတ်ဖို့တော့မကြိုးစားနဲ့တော့နော်။အာဟိုမှာတခါတည်းဟိုမှာဟိုနေကိုကိုခါတဲ့ဟိုဆွဲဆောင်စေမဲ့ဟာဒီကံကုံအာယုံညာအများကြီးကိုအဲ့ဒါတော့တာရတယ်တော့ထားတော့ဒါရတန်းပြအဲ့မှာရှိတယ်ရှိတော့အဲ့ဒီမှာရှိတဲ့ဦးနာနတ်တွေကိုဒါနတ်ကောင်းတွေပေါ့နော်တာရင်သာဆိုတော့အဲ့ဒီနတ်တွေကဘာကုသိုလ်လို့လို့ဖြစ်လာလဲတာရင်သာဆိုရင်မဟာဝိဘက်စိတ်၈ခုတွေကတစ်ခုခုကိုလှုပ်လာပြီးတော့သူတို့ကဒီမှာလာပြီးတော့နတ်ဖြစ်တယ်တို့ဟာဥမာကနဲ့သူ့ရဲ့အပေါင်းအသင်း29ယောက်သူ့ဘာအပေါင်း30ကသာသနာပတ်မှာကုသိုလ်လုပ်ခဲ့တဲ့အတွက်ကြောင့်လို့နတ်ဖြစ်ပေမဲ့လို့တရားမင်းကအခြားအခြားသောနတ်တွေလောက်အယောင်ဝါမတောက်ဘူးတဲ့။ဒါကြောင့်ကျွန်တော်တို့ရှင်မာကတ္တဗနိရောဓသမဘုံကြားထဲမှာဘိုးကြီးဘွားကြီးကြောင့်ဆောင်ပြီးတော့သူကလာပြီးဆွန်းကိုခါတဲ့ဟိုအချောင်းလာလှူတာလေ။သူကအဲ့ဒါမျိုးတွေရှိတယ်။ဒါထားလိုက်တော့အဲ့ဒီမှာတာရင်တာနတ်တွေနတ်ကောင်းတွေရှိတယ်။အဲ့တော့အဲ့ဒီမှာကန့်ချလိုက်တဲ့လူတွေကနတ်တွေကအဲ့ဒီတောင်ချင်းကိုရောက်လာအဲ့မှာမူးနေတော့မယ်။စာရရဆိုတော့ဒါကတော့ကျွန်တော်စာရေးတဲ့ဆရာတွေကတမင်သက်သက်ပြောတာပဲအဲဂျွန်ဂျလိုင်းလောက်ရောက်တဲ့အခါကျရင်အရင်မူးပြေလာတဲ့အခါကျတော့ဟဲ့ငါတို့ဘယ်ရောက်နေလဲဟာတာရင်တယ်လည်းမဟုတ်ပါလားဟာဟိုကောင်နေငါတို့နေရာယူဆိုအဲ့မှာသူတို့ရန်ဖြစ်ပြီးတော့မိုးရတယ်မိုးချုံနေစတာအဲ့လိုဖြစ်လာပါဆိုပြီးတော့ဗမာစာအုပ်တွေမှာအဲ့လိုရေးထားတယ်ဒါကတော့နည်းနည်းတန်တာဒီဆန်တော့အကြည့်တော့ကျွန်တော်ကတော့တိတ်လက်မခံဘူးเนาะထားလိုက်တော့အဲ့ဒီမှာတောင်ရှိမှာရောက်နေတဲ့ဒီနတ်တွေကဘာလဲဆိုရင်ဝေပစိတ်တီအတူရာတဲ့အော်အဲ့ဒီတမ်းစီကိုမှတ်တာသူကတကယ်တော့သူ့ရဲ့ original ကတာရီတာနတ်ပြည်မှာနေခဲ့တာအယက်မူးတော့အောက်ကိုပြန်ချတယ်အယက်မူးသွားလို့ရှင်ဘယ်သူမှကို respect မပေးတော့ဘူးเนาะတတိထအဲ့ဒါကျွန်တော်ပြောတာအဲ့တော့ဝေပစိတ်တီနတ်ကြီးဖြစ်သွားဒီအောက်ရောက်သွားတယ်အဲ့တော့ကျွန်တော်ကဘာသိရလဲဆိုတော့တဲ့လူပြည်မှာတဲ့ကုသိုလ်ကောင်းမှုတွေလုပ်တယ်ရံပန်ရာခါခရစ်စမတ်တို့ New Year တို့မှာအယက်တော့လို့နတ်သွားဖြစ်ရင်အဲ့ဝေပစိတ်တဲ့အုပ်စီတွေဝင်းသွားရောတဲ့ဟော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 ဒီအရက်တော့တဲ့အာကုသိုလ်နဲ့ရောရှက်ပြီးတော့ဖြစ်နေတဲ့ကြောင့်နတ်ဖြစ်တော်ညာလည်းပဲသူကအဲ့ဒီဝိပစတိတာတောင်ချေမှာနေရတဲ့နတ်တွေတောင်ချေပါဒါဖြစ်ရင်မြင့်မို့တောင်ရဲ့အလဲမှာဘ ᱹ ဒူတွေရှိတယ်လေဆိုတော့ဒီမှာလေမြင့်မို့တောင်ရဲ့အလဲအဲ့ဒီမှာကျွန်တော်တို့စုမဟာနတ်ကြီးတွေရှိအဲ့တော့မြင့်မို့တောင်ကဘယ်လိုပြောမလဲဆိုဘေးလိုက်ကြည့်မယ်ဆိုရင်ခုနကျွန်တော်ပြောတယ်စัจ java လာဒီလိုလိုရှိတယ်ရေဒူတွေရှိတယ်မြေဒူတွေရှိတယ်အလဲမှာဖောင်းဖောင်းရှိတယ်အယောင်တွေထွက်နေတယ်နော်အဲ့တော့သိပ္ပံဉာဏ်ရှင်တွေကအောက်မှာလည်းပဲအဲ့လိုရှိတယ်တဲ့ဖောင်းဖောင်းကအယောင်တွေထွက်နေတယ်ဒီလိုရှိတယ်ဒါစัจ java လာကိုဘေးလိုက်ကြည့်ဘေးလိုက်ကြည့်တော့ဒီမှာစัจ java လာရဲ့အလဲဆိုတော့ဒီနားလောက်ရှိမှာပေါ့မြင့်မို့တောင်ရဲ့အလဲဆိုတော့ဒီနားလောက်ရှိမှာပေါ့အဲ့ဒီမှာမြင့်မို့တောင်ရဲ့အရှိအနောက်တောင်မြောက်အရက်လေးမျက်နှာကိုအစိုးရတဲ့နာမင်းကြီး၄ပါးရှိတယ်အဲ့ဒါကိုသတုမဟာရနာမင်းကြီး၄ပါးလို့ခေါ်ပါတယ်ဆိုတော့ဒီစัจ java လာကြီးရဲ့ဒီစัจ java လာကြီးရဲ့အရှိဘက်ခြံကိုအုပ်ချုပ်တဲ့နာမင်းတစ်ပါးတောင်ဘက်ခြံကိုအုပ်ချုပ်တာအနောက်ဘက်အဲ့ဒီခြံကိုအုပ်ချုပ်ပြီးတော့အုပ်ဆိုးနေရတဲ့နာမင်းကြီး၄ပါးကိုကျွန်တော်ကသတုမဟာရနာမင်းကြီး၄ပါးလို့ခေါ်ပါတယ်တဲ့အဲသူတို့ရဲ့နာမည်တွေကဒီမှာကျွန်တော်ဒတရထလို့ဘာလို့လဲကျွန်တော်အောက်ပိုင်းမှာလာမယ်အဲ့ဒါဟိုစိတ်မပူနဲ့အဲ့တော့ဒီဥစ္စာတွေကစัจ java လာရဲ့အရှိမဲ့ချမ်းကိုအုပ်ဆိုးရတဲ့စတုမာရဲ့နာမင်းကြီးကိုဒတရထာတဲ့ကျွန်တော်ခေါ်တယ်အဲတောင်ဘက်ချမ်းကိုဝိရုလကဝိရုပက္ခကုဝေရအဲ့ဒီနာမင်းကြီး၄ပါးရှိအဲ့တော့နာမင်းကြီး၄ပါးရှိတယ်ပေါ့အဲ့တော့သူတို့တွေကမြင့်မို့တောင်းအလေလောက်မှာအဲ့တော့အဲ့ဒီစတုမာဟာရဲ့နတ်ကဲအနွယ်အပွားတွေလည်းရှိသေးတယ်အဲ့တော့ကျွန်တော်အဲ့ဒီအနွယ်ပွားတွေအကြောင်းကိုနည်းနည်းလေ့လာဒီမှာသင်ခန်းစာကြီးကိုလေးကျွန်တော်ပြောချင်လို့အဲ့တော့ကျွန်တော်ကသိပြီမြင့်မို့တောင်ရဲ့အလယ်မှာတကယ်နတ်ကောင်းကြီးရှိတယ်စတုမာရဲ့နတ်ကြီးတွေရှိတယ်အရှိအနောက်တောင်မြောက်လေးဘက်လေးတန်းရှိတဲ့အခါကျတော့တို့စတုမာရဲ့နတ်မင်းကြီးတွေလို့ခေါ်ပါတယ်တဲ့
အဲ့ဒါသူတို့ကဘာခေါ်လဲဆိုသူတို့ကိုတနည်းအားဖြင့်ခေါ်မယ်ဝေမာနိကအတုရာတို့လည်းအယောင်တော့မထွက်ဘူးဝေမာနိကနောက်တစ်ခါဝိနိပါတိကဆိုလာအောင်မယ်အဲ့ဒီ dance နှစ်ခုကမှတ်တယ်လို့အဲ့တော့ကျွန်တော်မြင့်မို့တောင်ရဲ့အလဲမာရှိတာကိုကျွန်တော်ကဝေမာနိကအတုရာလို့ခေါ်တယ်နော်အဲ့ဒါလည်းချက်မှတ်တာဝေမာနိကသူတို့ကအဲ့ဒီမှာနေကြတယ်သူတို့ရဲ့လက်အောက်ခံတွေကဘဒူတွေရှိတယ်လဲဆိုတော့စတုမာရဲ့အောက်နတ်မှာရှိနေတဲ့သူတို့ရဲ့နတ်တွေအပေါင်းအသင်းတွေရှိမှာသူတို့ကအုပ်ချုပ်တဲ့သူက in charge တွေပေါ့အဲ့ဒီပုံကိုကြီးစတုမာရဲ့၄ပါးနာမည်ကြီး၄ပါးရဲ့အောက်မှာနတ်တွေရှိတယ်အဲ့ဒါတွေကဘာလဲဆိုနတ်ဘလူးတွေအဲ့နတ်ဘလူးဆိုတော့အဲ့ဒီအလယ်မှာနေတဲ့သူ့ရဲ့အောက်မှာရှိတဲ့နတ်တွေအုပ်တူတူအစ်စ်နေရှိမှာပေါ့ဒါလည်းကျွန်တော်ကနားမလဲလို့ကျွန်တော်ပြောချင်တာကပေမိတာရာမင်းကြီးမြတ်စွာဘုရားတေတ္တမင်းသားတောထွက်တဲ့အခါမှာသူကတိပိအောင်မှာညောင်ရဲမှာထားပြီးတော့တရားတွေရှုမှတ်နေတဲ့ခါကျတော့ကျွန်တော်တို့ပိမိတာရမင်းကြီးကတော်ရဲရောက်လာတဲ့အခါမှာအင်မတန်ရုပ်ဆင်းကလှပတဲ့ဒီအမျိုးကောင်းသားတစ်ခုကတော်ထဲမှာလာပြီးတော့ကတုံးရဲ့တင်ကန်းဝဲအဝါရောင်တင်ကန်းဝဲပြီးတော့တရားတွေအားထုတ်နေတော့သူကနားလည်နိုင်အနာချိကပြောဘယ်လိုလဲဆိုတော့အချိုးချောင်းပြောရတဲ့ခါကျတော့သူက Prince ပဲတေတ္တမင်းသားဆိုတော့မင်းသားဆိုတိတော့ပါပြီတော့ဒီမှာလာပြီးတော့အစင်းခံတယ်လေသူ့ရဲ့တိုင်းပြည်ကိုလာပြီးအုပ်ချုပ်ပါတဲ့သူဘယင်းနေရာဖယ်ပေးမယ်သူအဲ့လိုတော့ offer လုပ်တယ်ဆိုတော့တေရတာမင်းသားအဲ့ဒါတွေကိုယွံမုံလို့ထွက်လာတာတဲ့ဘလို့မှတွေးဆောင်လို့မရတော့တေရတာမင်းသားကတော့ဂတိတောင်းတယ်အဲ့လိုဆိုရင်တဲ့အခုဖျားဖြစ်အောင်လုပ်နေတော့အကယ်လို့များဖျားဖြစ်လို့ရှိရင်တဲ့သူနေတဲ့ရာဇချိုပြည်ကိုအရင်လာပြီးတော့ကြွပြီးတော့တရားဟောလို့ရမလားတဲ့တေရတာမင်းသားဖျားလောင်းကကတိပေးလိုက်တယ်လာခဲ့မယ်အဲ့ဒီတော့မြတ်စွာဘုရားဘုရားဖြစ်ပြီးတဲ့ခါကျဓမ္မစစ်တာတရားတွေကိုဟောပြီးတဲ့ခါမှာရာဇဂျူကိုကြွတယ်ကတိတိုင်းအဲ့ဒီပိမိတာရမင်းကြီးနဲ့တွေ့တော့တခါတည်းပိမိတာရမင်းကြီးကတိတ်ကိုချီညိုလွန်းလို့ကျွန်တော်တို့ဝေလူဝံကျောင်းတော်ကြီးကိုလှူလိုက်တာအဲ့ဒီမှာတရားဟောတော့ပိမိတာရမင်းကြီးကအဲ့ဒီနေ့မှပဲသောတာပန်ဖြစ်သွားတယ်ဒီထိကဓမ္မမိတ်ဆွေတို့သိတယ်ပေမိတာရမင်းကြီးကပြီးခဲ့တဲ့အတိတ်ဘဝအကုသူကြောင့်သူ့မွေးတဲ့သားကသူ့ကိုခြေထောက်ဓာတ်ခွဲဆပ်ပက်ပြီးတော့လို့တည်သွားရတယ်လေပေမိတာရမင်းကြီးမှာမိမတွေရှိတော့မိမအကြီးကြီးကအစာတသက်ကအမေနောက်မိမငငယ်ချောချောလေးယူထားတဲ့ခေမာမီဗျာသူကလည်းရဟန္တာထေရီမဖြစ်သွားတယ်သူပေါ့မာနတွေအလှမာနတွေတက်ပြီးတော့မြတ်စွာဘုရားတရားဟောတာလာနာမထောင်တဲ့ခေမာမီဗျာဆိုတော့နောက်တော့ဂျုံတော့ကျွန်တော်ပြောပြတာပေါ့အဲ့ဒီပေမိတာရမင်းကြီးဟာသောတာပန်ဖြစ်နေပါရဲ့နဲ့သေွားတဲ့အခါကျတော့ he deserve to be in Taurinda အဲ့ဒီစတုမာရဲ့နာမည်ကြီးလေးပါးရဲ့အောက်မှာအုပ်ချုပ်ခံနေရတဲ့နတ်အလဇာသူ့နာမည်ကဇဝနတပါနတ်ဘလူးဖြစ်နေတယ်အခုပေမိတာရမင်းကြီးဗမာနေလဲဆိုရင်မြို့မတော်ရဲ့အလဲသူ့နာမည်ကဘာလဲဇနဝတပါနတ်ဘလူးကြီးဖြစ်နေနဘလူးကြီးဆိုတော့ကြောက်ရွံ့အဆွေကြီးပိုင်းလည်းမဟုတ်ဘူးသူတို့ကလူကကျွန်တော်ခေါ်တော့နဘလူးဆိုတော့သူကအမနံပါးဖို့တော့ဖြစ်တယ်ဘာနဲ့သွားကြည့်လဲဆိုတော့ကျွန်တော်တို့ဟိုတာတာခိရိနဟိမာဝတ္တဆိုဟိုတလောကကျွန်တော်ပြောခဲ့တယ်လေမြတ်စွာဘုရားဓမ္မစစ်ကြောင့်ဟောတော့တာတာခိရိနကဟိမာဝတ္တကိုလိုက်ပြီးတော့ရှာတယ်ရာဇူပြည့်ရဲ့အပေါ်မှာနှစ်ယောက်တွေ့တယ်စကားတွေပြောတယ်အောက်ကကလမာလေးကာလီမားကကိုဝေးကိုလေးလက်ဝင်နဲ့သူကနားထောင်ရင်းနဲ့သူမွေးမဲ့သားကအင်တာနက်ရမယ်အဖြစ်တော့သူ့ရဲ့တကိုးအချင်းကြောင့်နတ်တွေပြောတဲ့ပါဠိစကားကိုနားထောင်ပြီးတော့အဲ့ဒီစကားကိုနားထောင်ပြီးတော့သောတာပန်ဖြစ်သွားတာကာလီမာလူတွေတမ်းမှာလည်းသူကအင်တာနက်ရတယ်တရားကိုဒါရိုက်နားမထောင်ဘဲနဲ့တဆင့်ကန်နားထောင်ပြီးတော့လူပုဂ္ဂိုလ်တွေတမ်းမှာတရားသူရိုးလူပေါ့တမ်းမှာသူကတရားသူရတဲ့တမ်းမှာသူကပါပွားလို့သူလည်းအင်တာနက်ရတယ်ပြောထားတော့အဲ့ဒီနတ်မင်းကြီးဖြစ်နေတယ်တဲ့ပေမိတာရမင်းကြီးကတကယ်တမ်းကျတော့သူ့ရဲ့လက်အောက်ကအဲ့ဒီဘလောက်ထိအောင်လဲဆိုရင်စတုမာရဲ့နတ်ကြီးတွေအောက်မှာအစင်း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 တို့ဟိုဟာ rank တွေရှိမှာပေါ့အဲ့ဒီသူ့ကိုအုပ်ချုပ်နေတဲ့ rank ကဝတဝဏနတ်မင်းကြီးရဲ့အောက်မှာဟိုအစီပါလုပ်ပေးနေရတဲ့နတ်ဘလူးဖြစ်နေတယ်တဲ့ဒီကျွန်တော်ပေမိတာရမင်းကြီးသတ္တတာပန်နော်အဲ့တော့ကျွန်တော်တို့ကအဲ့ဒါသတိထားရတယ်အဲ့တော့ဘာဖြစ်လို့အဲ့ဒီသောတာပန်ဖြစ်ပြီးတော့ဒီစတုမာရဲ့နတ်ကဲအောက်မှာရှိနေတဲ့နတ်ကဲအစီအပါဖြစ်ရတယ်လဲဆိုတော့တဲ့ပြီးခဲ့တဲ့ဘဝဘဝဘဝတွေမှာသူကအဲ့ဒီဘုံမှာခဏခဏဖြစ်ခဲ့တော့ဘဝနိကန်တိကဆိုတော့အဲ့ဒီဘုံလေးကိုသူကတိတ်ပြီးတော့ချက်နေတယ်
ကျွန်တော်တို့အင်္ဂလန်လာနေပြီမယ်လို့တစ်နှစ်တစ်ခါတစ်နှစ်နှစ်ခါဗမာပြည်ကကိုရန်ကုန်ကအိမ်ကိုလေကိုအိမ်လေးကိုပြန်ချင်တယ်လေဘာလို့ကိုနေခဲ့တဲ့နေရာလေးဘလောက်ပဲအိမ်လေးကဆုတ်နေဆုတ်နေရန်ကုန်မဟုတ်ဘဲနဲ့ဟိုးအထက်ဗမာပြည်ကဘလောက်ပူတဲ့မုံရွာတို့ဘာတို့ဖြစ်ပေသည်အဲ့ဒီကိုရောက်အောင်ပြန်ပြောသွားတော့အမလေးအဖေလေးအမေလေးတော်ရကြီးကပြောလို့ပြည့်တဲ့ခါကျတော့ဒီကိုပြန်လာတယ်အဲ့ဒီလိုပဲဒါဘဝနိကန္တိကဆိုတာကိုနေခဲ့တဲ့နေရာလေးကိုလူတွေကအင်မတန်မှကိုကျွန်တော်ညှိတွေ့တတ်တဲ့သဘောရှိတယ်ဒါကြောင့်ကျွန်တော်တို့ကကိစ္စကုတ်တောင်ပြန်သွားမယ်ဆိုတာအဲ့ဒါပြောနေတာကျွန်တော်တော့မကြောက်နဲ့ကျွန်တော်တို့ကကိစ္စကုတ်လောကလာတာကိစ္စကုတ်တောင်ကတည်တွေးဖြစ်ပြန်ဖြစ်ဖို့ဟာအတိတရားမရှိရင်ပြန်သွားမှာဘာလို့ကိုကအဲ့ဒီမှာပျော်ခဲ့တာလေအဲ့ဒီတော့ဒီပေမိတရာမင်းကြီးကဘဝဘဝတွေမှာအဲ့ဒီမှာဖြစ်ခဲ့တဲ့အချိန်ညာများတော့ဒီကနေ့မှာအဲ့ဒီဟာလေးကိုတွားပြီးတော့မှီတဲ့အခါမှာသောတာပန်ကြီးဖြစ်ရတယ်အဲ့ဒီမှာအဲ့ဒီနတ်သူများတကအစီပါဖြစ်တဲ့နတ်ကြီးဖြစ်နတ်ဘလူးဖြစ်တယ်အဲ့တော့ကျွန်တော်သင်္ကန်းလာယူရမှာဘယ်တော့မှတိတ်ပြီးတော့ညှိတွင်မှုမရှိနဲ့ဒါကတော့ငါလင်မဲငါမရပဲငါတိတ်မလုံးနဲ့တဲ့ဒါကငါနေဝါနဲ့အင်းဒါငါလုတ်ခဲ့တဲ့နေရာအဲ့ဒါတွေတွားတော့ညှိတွေ့လို့ရှိရင်ဒီကနေ့မှာအဲ့ဒီညှိတွေ့တာတွေညှိတွေ့ရင်အဲ့ဒီကိုပဲရောက်တယ်ပြောချင်တာသောတာပန်ကြီးသူနေခဲ့တဲ့မကောင်းတဲ့ဘဝလေးကိုဒီစတုမာတဲ့နတ်ဘိုးစားလေးရောအလတ်အစားလေးကိုသူကတိတ်ပြီးတော့ကြိုက်လို့အဲ့ဒီပေမိတာရာမင်းကြီးကအဲ့ဒီမြင့်မို့တောင်းရဲ့အလယ်မှာရှိတဲ့ဒီစတုမာတဲ့နတ်တွေအောက်ခံအောက်ခံနတ်ဘလူးဖြစ်နေပါတယ်အဲ့ဒါလို့ကျွန်တော်ပြောပြချင်လို့လေဟုတ်ပြီတခါမြင့်မို့တောင်းချီကိုကျွန်တော်ကပြောလာတော့ခါကြတော့ကအယံမူးနေတဲ့ဝိပစိတ်တကျွန်တော်နတ်တွေရှိတယ်အဲ့ဒီမှာဗာပြောလဲဆိုတော့မြတ်စွာဘုရားကဒါကမြင့်မို့တောင်းရဲ့အခြေပေါ်ဒါကကနပိမိတာရာမင်းကြီးတို့နေတဲ့စုစုမာရဲနတ်တရားဒီမှာနေတဲ့တာရင်တာရီကဒီထိတ်မှာနေတယ်ပဲထားဘောကအဲ့ဒီဘောကမှကျွန်တော်မြန်မာတွေဘာတွေရှိမယ်ပေါ့အဲ့ဒီတာရင်တာရဲ့အခြေကနဝေပစိတ်တိနတ်တွေနဲ့ level 2တဲ့ဒီစက်ကြဝလာဒီ arms တွေမှာသူနဲ့တပြေးတည်းလို့ပြောလို့ရတာပေါ့ဒါကိုလေအဲ့ဒီမှာကျွန်တော်ကပေါ့ဘောကတွေရှိမယ်လေဟိုပလက်နက်တွေရှိမယ်ဂျိုးတွေရှိမယ်အဲ့ဒီတွေမှာနေကြတဲ့နတ်တွေကိုကျွန်တော်ကဘာခေါ်လဲဆိုတော့မြင့်မော်တောင်ချင်းရင်းနဲ့တပြေးညီရှိတဲ့ဒီဂျိုးမြေဂျိုးတွေ planet တွေရဲ့မြေပြင်မှာနေတဲ့နတ်အနိုင်စားတွေရှိတယ်တဲ့အဲဒီနတ်အနိုင်စားတွေကိုကျွန်တော်ကဝိနိပါတိကနတ်လို့ခေါ်ပါတယ်တဲ့ဟောနတ်တန်းဆက်နှစ်ခုရှိလာပြီဝိနိပါတိကဝိနိပါတိကအတူရာအတူရာဆိုတာကကျွန်တော်ကကိုအယောင်မထွက်တာဝိနိပါတိကတဲ့ကျွန်တော်ပြောချင်တာလေအဲ့ဒါကခုဘလို့ခွဲမလဲဆိုရင်အဲ့ဒီဝိနိပါတိကနတ်ဆိုတာအတူရာကိုရောင်မထွက်ဘူးအဲ့တော့ဒီ planet ဂျိုးတွေမှာဆိုတော့သူကမြေကြီးပေါ်နေရတဲ့နတ်တွေမြေကြီးပေါ်ဆိုတော့သူကသူဘုံဘိမ့်မှာနေသလားတစ်ပင်နေမှာနေသလားဘာလားနေလားအဲ့လိုသူနေကြတဲ့ပုံကိုယ်တွေပေါ့အဲ့ဒီပုံကိုယ်တွေကဒီမြင့်မို့တောင်ချင်းရင်းနဲ့တပြေးညီရှိတဲ့ planet ဂျိုးကမြေကြီးပေါ်မှာနေရတဲ့အတွက်ကြောင့်သူတို့ကိုဝိနိပါတိကနတ်အဲဒီအတူရာတွေမှာအနိုင်ဆုံးပဲအနိုင်ဆုံးအနိုင်ဆုံးပါဝါအိတ်မရှိလောက်အဲ့တော့သူတို့ကပါဝါတော့ရှိတော့ရှိတယ်ဒါပေမဲ့တခြားနတ်တွေနဲ့ဆက်လိုက်လို့ရှိရင်သူတို့ကမရှိကြဘူးအဲ့တော့ဒီမြင့်မို့တောင်ရဲ့အလယ်မှာနေတဲ့ခုနစတုမာတဲ့နတ်မင်းကြီးတွေကိုဝိမာနီကအုပ်စုဟိုးအောက်ချင်မှာမြင့်မော်တောင်နဲ့တပြင်းကြီးရှိတဲ့ဒီ planet ဂျိုတွေမှာမြေကြီးပေါ်နေရတဲ့အသူရာတွေကဝိနိပါတိကသူတို့ကနှိမ့်ကြတယ်အဲ့တော့မှတ်ထားမှာကဒီ38မင်းတို့ဘာလို့ဆိုတာအုတ်တဆောင်နေပါတယ်38မင်းနေပါတယ်အဲ့ဒီပုံကိုတွေကဝိနိပါတိကအသူရာအုပ်စုမှာပါတယ်သူတို့ရဲ့ပဋိတန်တွေကသုကတိအာဟိတဥပေက္ခတန်တိရဏအဲ့ဒါနဲ့ပဋိတန်တွေယူတော့ကျွန်တော်တို့နတ်အနိုင်စားတွေတွားဖြစ်တာသူတို့ကတိရသမารိတွေဘာမှသိရှိတာမဟုတ်ဘူးမရှိတဲ့အခါကျတော့သူတို့ကအဲ့ဒီမှာအောက်တလဝိပဲဥပကတဏိရဏစိတ်နဲ့သူကတိအာဟိပုဂ္ဂိုလ်တွေဖြစ်သွားတယ်ဒါ38မိနစ်ပါတယ်အိုဒဆောင်နေပါတယ်အဲ့ဒီအထက်မှာပါတဲ့နတ်တွေမှုလို့တိရသမารိအရာကျွန်တော်တို့လူတွေနဲ့ရှင်းလိုက်မယ်ဆိုရင်ကိုကတိရသမารိလည်းရှိနေတယ်ဥပုပ်တွေဆောင်နေတယ်တရားပါနေဆိုသူတို့ကိုတွားပြီးကြောက်လို့ရှင်ကိုလှုပ်တာတွေကဟာတဲတဲ့ရေသွန်းသူလို့ဖြစ်လို့38မျိုးမကိုးကွယ်ထိုက်ဘူးလို့ပြောတာအဲ့လိုမှမဟုတ်ဘဲနဲ့ကိုကတော့သီလသမာဓိတွေလုပ်နေတယ်လုပ်နေပြီးတော့အဲ့ဒီဝိနိပါတိကအုပ်စုထဲမှာပါတဲ့38မင်းတွေကသွားပြီးတော့ကတော့မဲဟာလာဒါမေတော်ကြီးတို့ဘိုးတော်ကြီးတို့အစရှိရင်ဒါတွေသွားလုပ်လို့ရှိရင်ကိုလှုပ်လာခဲ့တဲ့
ကုသိုလ်ဥစ္စာကိစ္စတွေတိလကိစ္စတွေကတည်တဲ့ရေတုံတို့လိုအလကားဖြစ်သွားတယ်တဲ့ဒါကြောင့်အဲ့ဒါလေးကိုသတိထားဖို့ပြောတာအဲ့တော့ဝိနိပါတိကနတ်ရှိတဲ့အတူရာရှိတဲ့ဝေမာနိကဝေမာနိကဆိုတာကသူကဒီစတုမာတဲ့အုပ်စုတွေနည်းနည်းလေးကမြင့်မြတ်တဲ့သဘောရှိတော့မလေးကိုမှတ်တာမြင့်မို့တောင်းရဲ့အလဲမှာနည်းနည်းစတိုင်ကြကြနေရတဲ့နတ်ဆိုရင်ဝေမာနိကဝိနိပါတိကဆိုနတ်ငယ်လေးမှတ်တာအနှိမ့်စားအဲ့ဒါ38မင်းတို့ဩဒဆောင်တို့မှာပါတဲ့ဝိနိပါတိကအသူရာဒီဟာကိုမကိုးကွယ်တိုက်ဘူးလို့ပြောတာလေဒါဝင်လက်ကိုးကွယ်ဖို့မလိုဘူးဒါကျွန်တော်တို့ကဩသူကတော့ဒီလိုပဲနတ်ဖြစ်နေတယ်အယောင်ဝါလေးမရှိတဲ့နတ်ဒီဒီဥစ္စာတွေကလေတောင်သူတို့အသူရကယ်လို့ခေါ်တာတဲ့အပိတ္တာသူတွေကဲရတော့ခုနကျွန်တော်ပြောခဲ့တယ်ကာလကင်းစီကအဲ့ဒါကပိတ္တာသူကလည်းကိုယောင်ကိုယ်ဝါမထွက်လို့သူ့ကိုလည်းအသူရာအုပ်စုတွေကိုထည့်ထားတယ်ဒါကြောင့်လို့ကျွန်တော်စောင်းတွေဖတ်လို့ရှင်အသူရာဆိုတာသူကသရေတွေအဲသူကလည်းပဲနတ်အနှိမ့်စားနေအဲ့တော့ဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့ကျွန်တော်ကသိရမယ်တခါတခါကြာရင်တချို့ဆောင်တွေဝေမာနိကနတ်တွေတချို့ကဝိနိပါတိကအာကျွန်တော်လည်းရှုပ်ပွားတယ်အဲ့တော့အခုတခါကျတော့ရှင်းသွားပြီဝေမာနိကဆိုနည်းနည်းလေးမြင့်မြတ်တဲ့သဘောရှိတဲ့ကိုယောင်ကိုယ်ဝါမထက်မြင့်မို့တောင်းရဲ့အလေလောက်မှာမင်းစီမဆိုတော့မှတ်ထားပေါ့မြင့်မို့တောင်းရဲ့မင်းစီမအလေလောက်မှာနေတဲ့နတ်ကိုစွတ်သူ့မာတဲ့မျိုးနွယ်တွေကိုဝေမာနိကโอ้อเนนซาณัตติဆိုလို့ရှိရင်38မြေဩဒဆောင်ကိုမှတ်ထားရင်အဲ့ဒါဝိနိပါတိကအဲ့ဒီအသူရာတွေရှိတယ်တရေကြတော့သူ့မှာကျွန်တော်တို့ကာလကင်စီကအသူရာတဲ့အဲ့ဒါလေးကိုကျွန်တော်ကာလကင်စီကဆိုတော့ကျွန်တော်တရေကိုပြောတာအဲ့လိုလေးကျွန်တော်မှတ်တာအဲ့တော့ဂိတ်စကုတ်တောင်ကတီရွေးတွေအကြောင်းကိုကျွန်တော်ပြောပြီးပြီဆိုတော့ထပ်မပြောတော့ဘူးအဲ့တော့ကျွန်တော်ကငရဲပြည်တဲ့ကြောက်ပြီးပြီဟောလီဒေးသွားလို့ပြန်လာပြီးပြီအခုအဲကာမတုခရီကျွန်တော်တို့လူပုံကြောင့်ပြောရတော့မလေအဲလူပုံဆိုတာကိုကျွန်တော်နေတာတဲ့ဓမ္မမင်းတို့ခုနှစ်ထိကတော့ okay ပါတယ်နော်ဒီ time စီကတော့ဒါကိုကလည်းသိတော့မဆိုင်ပါဘူးဒါမင်းတို့ကနည်းနည်းနားလည်ထားတယ်ဆိုလို့ရှင်တော့ဟောသိရတာပေါ့အဲတော့ကျွန်တော်ကလူပုံကြောင့်ပြောတော့မယ်ဒါကိုကကိုနေတဲ့နေရာဆိုတော့ကိုသိရဘာဖြစ်လို့ကျွန်တော်တို့မနှုတ်တာလို့ခေါ်လဲဆိုတော့ကိုနေရတယ်ကျွန်တော်ပြောပြီးတော့ပေါ့မနဆိုတာစိတ်ဥဒနာဆိုတာပြန်ပြောတယ်ပြည်နေတယ်ကျွန်တော်ရဲ့စိတ်ကဘာနဲ့ပြည့်နေလဲဆိုတော့လူပြည်မှာဖြစ်လို့ရှိရင်လူရဲ့စိတ်က implant ထက်မြက်တဲ့သဘောရှိလို့သူဥဒ္ဒနာဥဒ္ဒနာရဲ့အဓိပ္ပာယ်တစ်ခုကထက်မြက်တဲ့အဓိပ္ပာယ်လို့ဥဒ္ဒနာလို့ခေါ်တယ်အဲ့တော့မနဥဒ္ဒနာဆိုတာက implant ထက်မြက်တဲ့စိတ်ရှိသောပုဂ္ဂိုလ်ကိုမနှုတ်တာလို့ခေါ်တာအဲ့ကျွန်တော်ကဘယ်လောက်ထိအောင်စိတ်တရားထက်မြက်လဲဆိုလို့ရှိရင်လူတတ်ရမယ်ဆိုဖေးအမေတော်ပြန်တတ်ရဲတဲ့တတ်တည်ရှိတဲ့ပုဂ္ဂိုလ်တွေဆိုးရမယ်ဆိုရင်အဲ့လောက်တော့ဆိုးတာကိုယ်ကိုမွေးထွန်းလိုက်တဲ့အဖေကိုတတ်ရမယ်ဆိုလဲလက်မတွန့်ဘူးတဲ့တခါထက်မြက်တာကောင်းတဲ့ဘက်မှာထက်မြက်ဆိုလို့ရှိရင်တမန်သံဗုဒ္ဓဖျားဖြစ်နိုင်တော့ကိုထက်မြက်တဲ့စိတ်ရှိတယ်အတိပ္ပယ်အဲ့ဒါကြောင့်ကျွန်တော်တို့မနှုတ်တာလို့ခေါ်တာအဲ့တော့ကျွန်တော်ကအစွန်းနှစ်ဖက်ကိုရောက်တယ်ဆိုးရမယ်ဆိုလဲကိုယ့်ထဲဆိုးတဲ့ကောင်မရှိတော့ဘူးကောင်းရမယ်ဆိုလို့ရှိရင်ဟိုတမန်သံဗုဒ္ဓဖျားဖြစ်အောင်ကိုလုပ်နိုင်တဲ့တတိရှိတဲ့ပုဂ္ဂိုလ်အစွန်းရှိတဲ့ပုဂ္ဂိုလ်ကိုမနှုတ်တာလို့ခေါ်တာအဲ့တော့ကျွန်တော်ကဒီမှာကတော့ तू ကစာအုပ်ထဲမှာ dictionary ကပြည့်နေတယ်ဆိုတာအမှန်သူကထက်မြက်တဲ့သဘောစိတ်ဓာတ်ထက်မြက်တဲ့နေရာမှာတဲ့ဒါနတိလာလေးလုံမယ်ဆိုရင်အမနန်ထက်မြက်တဲ့စိတ်ရှိတယ်တာတာဝရိယတတိသမာဓိပညာလောရမယ်လောကုတ္တရာဂုံတို့တွေလုံမယ်ဆိုရင်သူ့လောက်ထက်မြက်နိုင်လောက်တဲ့ပုဂ္ဂိုလ်မရှိဘူးတဲ့ယဟန်ပစင်ခံရမယ်ဆိုရင်သူတို့ပဲထက်မြက်တာပဲတဲ့သမာသဗုဒ္ဓဖရာရိပစ္စဝဗုဒ္ဓဖွင့်ဆိုလဲဒီလူတွေရပဲဖြစ်တာတဲ့အကြောင်းလို့လူပြည်ဖြစ်ရတယ်ဆိုတာဟာအတိတရားရှိမယ်ဆိုရင်လူပြည်ဖြစ်ရတာဟာနတ်ပြည်ထဲပိုကောင်းနေနတ်ပြည်ကဘုံအားဖြင့်သာကောင်းတာကုသိုလ်ကမ္မပလပဋ္ဌအနေနဲ့ဆိုရင်ကျွန်တော်လူပြည်တော့မကောင်းသူတို့ယဟန်ဝတ်လို့မရဘူးဂုံလဘခံလို့မရဘူးသူတို့ကဥပုသ်ဆောက်ဖို့သူတို့တီလာပေးမဲ့လူမရှိဘူးကျွန်တော်တို့ကဘာလုပ်ချင်တယ်လဲဖျားစုပန်ခြင်းလားဖျားနဲ့ဖူးခြင်းလားတရားနာခြင်းလားအကုန်ရတယ်ရောက်ဘုံအားဖြင့်ပြောမယ်ဆိုရင်နတ်ပြည်ကကျွန်တော်တို့လူဘုံထဲပိုကောင်းနေတနည်းအားဖြင့်ပြောရင်အင်္ဂလန်နဲ့ရန်ကုန်လိုပေါ့အင်္ဂလန်မှာနေရတာလူမှုစတန်ဒတ်ကသိကောင်းတယ်ဂျာမန်ယူကယူဆိုင်ပေးတယ်ဘုံအနေနဲ့ပြောမယ်ဆိုရင်အင်္ဂလန်ရန်ကုန်နဲ့အများကြီးတားတယ်ဒါပေမဲ့လို့ရန်ကုန်မှာနေတဲ့လူကဘယ်အချိန်ရွှေတဂုံဖျားကိုသွားဖူးခြင်းတယ်လဲပြောဘယ်အချိန်ကဘာကြီးဖျားသွားခြင်းလဲရတယ်ကျွန်တော်တို့ကလုံးလို့မရဘူးကျွန်တော်တို့ကကိုယ်ွယ်ခြင်းရွှေတဂုံဖျားဓာတ်ပုံလေးကြည့်ပြီးတော့ပဲမှန်းပြီးတော့ကိုယ်ွယ်အဲ့ဒါလိုပေါ့အဲ့တော့လူပြင်းနဲ့နတ်ပြင်းဆိုတာကလူပြင်းကအဲ့ဒီလိုအကောင်းကြီးရှိပါတယ်တဲ့ဘုံအားဖြင့်ပြောမယ်ဆိုရင်ကျွန်တော်တို့ကစာဝတ်နေတဲ့အတွက်အလုံးလို့ရတဲ့ဒုက္ခတွေခံရတဲ့စားတွေသင်ရတဲ့အိမ်တောင်လို့ပြူရတဲ့ခလေးတွေမွေးရတဲ့မြည်တွေနဲ့အဲအဲ့ဒီဟာတွေကတော့ရောပြုံးပြီးတော့ရှိပါတယ်တဲ့ဒါကျွန်တော်ကဘုံအားဖြင့်ပြောမယ်ဆိုရင်လူဘုံကနတ်ဘုံတော့မကောင်း
အဲ့တော့ခုနကျွန်တော်တို့ပြောခဲ့တဲ့စတုမဟာရိနတ်ဒီလေဒါကျွန်တော်ပြောစတုဆိုတာ၄ခုမဟာဆိုတာကြီးမြတ်သောရာဇာဆိုတာနာမည်ကြီးတွေတဲ့အဲ့ဒီစัจจဝလာရဲ့ဒီတတိုင်းအရှိပဲအနောက်ဖက်မှာအုပ်ချုပ်နေတဲ့နတ်ကြီးတွေရှိတယ်တဲ့အဲ့ဒီနတ်ကြီးတွေကိုကျွန်တော်တို့အဲ့ဒါခန်းစားနေတဲ့နတ်တွေရှိတယ်ပေါ့အဲ့တော့ခုနကပေမိသာရမင်းကြီးကအဲ့ဒီနတ်တွေရဲ့အုပ်စုထဲမှာနည်းနည်းပါသွားတာပေါ့အဲ့တော့တာရင်သာနတ်ပြည်တော့ကျွန်တော်နတ်ပြည်ရဲ့အကြောင်းကိုကျွန်တော်ပြောရမယ်။ဘာဖြစ်လို့ဒီလိုခေါ်ရလဲ။ဘာဖြစ်လို့တာရင်းသာခေါ်ရလဲ။ဘာဖြစ်လို့ယာမာခေါ်ရလဲ။ဘာလဲညာလဲဆိုတာတွေကနောက်ပတ်ကျရင်ကျွန်တော်တို့ကအကောင်းဆုံးနတ်ပြည်အကြောင်းကိုကျွန်တော်သင်ရမှာပေါ့။အဲ့တော့အခုလူပြည်အကြောင်းကိုကျွန်တော်ဒီနေ့ဒီလောက်ခေတ်ပဲခဏရပ်လိုက်မယ်။ဓမ္မမေဆွေလည်းပင်မလောက်ရောပေါ့။အဲ့တော့လူပြည်ရဲ့အကြောင်းကဘာမှတော့ထွေထူးမရှိဘူး။ကျွန်တော်ကုသိုလ်ကောင်းမှုလုပ်မယ်ဆိုလို့ရှိရင်30ပုံမှာခွင့်အရေးအများဆုံးကျွန်တော်လူပြည်။အဲ့တော့လူပြည်မှာနေပြီးတော့ကကျွန်တော်ငရဲပြည်နဲ့သွားလို့ဆိုတော့ junction လေအဲပြီးသွားရင်အပဲလေးပဲသွားရင်လည်းဒီကသွားလို့ရတယ်အပေါ်သွားရင်လည်းဒီကရတယ်ပြမပြီးသွားရင်လည်းဒီကရတယ်လောကုတ္တရာနယ်ကူးမယ်ဆိုလည်းဒါလည်းကူးလို့ရတယ်ဆိုကျွန်တော်တို့နေရာကတကယ်တမ်းကြတော့တကယ်လမ်းဆုံးလမ်းကွာကြီးတဲ့ဒါပေမဲ့လို့ကလည်းပဲအပဲလေးပုံကိုရောက်ဖို့ကလည်းပဲတိတ်ပြီးတော့ chance များတယ်တဲ့အကြောင်းလို့ကျွန်တော်တို့တွေကအဲ့ဒါလေးတွေကိုဖြေပတ်ကြဒီကျွန်တော်တို့လူပုံအကြောင်းဆက်သင်းတဲ့နောက်နတ်ပြည်တွေသွားမယ်နတ်ပြည်တွေသွားပြီးလို့ရှိရင်ကျွန်တော်တို့ကမြမပြည်ကျမကြီးကျွန်တော်အကုန်လျှောက်လည်မှာနော်ဓမ္မမိတ်ဆွေတို့အဲ့ဒါနည်းနည်းကျွန်တော်တို့ဟိုမသွားခြင်းလည်းမရဘူးကျွန်တော်အတင်းခေါ်ပြီးတော့ဒီလိုဒီလိုရှိတယ်ဆိုတော့ကျွန်တော်လစ်လာမှာလေအဲ့ဘာဖြစ်လို့ကျွန်တော်တို့ဓမ္မဘုံဒီလိုခေါ်ရတယ်အကုန်လုံးကျွန်တော်သွားကြမှာကဲဓမ္မမိတ်ဆွေတို့ဗာလေးနေမြာကျွန်တော်ဆွေးနွေးခြင်းပါသေးလေဒီကိစ္စနဲ့ပတ်သက်လို့လေဘာမှမရှိဘူးရုပ်စရုပ်ကစိုးတွေကတိခန့်သိမ်းရှိတယ်ရုပ်ကစိုးတွေကလည်းပဲသူတို့ကကာမဝဆန်ဘုံဓာတ်တွေဆိုတော့တိထားလေလောဘစိတ်ရှိတယ်ဒေါသစိတ်ရှိတယ်မောဟစိတ်ရှိတယ်ကိုယ်တိုင်းပဲအဲ့တော့ကိုကဂျဲလာစီရှိလို့အမလီရုပ်ကစိုးရတာမရှိမလီဂျိုးကစိုးရလည်းရှိတာပဲဘာကြောင့်သူတို့ဂျဲလာစီရှိလို့သူနေတဲ့အပြင်သွားပြီးတော့ကဟဲ့လားဗမာပြည်မှာဆိုလို့ရှိရင်မတွေ့လားချို့ညောင်မင်းအောင်နေသွားပြီးတော့ရှူရှူမပေါက်နဲ့နော်နေတော့ခါရောက်လို့ဟုတ်တယ်သူတို့သွားပြီးတော့ဒါရှူရှူနဲ့ပေါက်တယ်ဆိုလို့ရှူရှူပန်းနေဆိုသူတို့ကမကြိုက်ဘူးသူနေတဲ့အပြင်ကိုလာခုတ်လို့ရှိရင်သူကကြည့်နေတာအဲ့တော့သူတို့ကလည်းဒေါသစိတ်ကိုရှိတာပေါ့အဲ့ဘုံမစိုးတွေဒီရုပ်ကစိုးတွေဆိုတာအားလည်းဒီအကောင်းနတ်တွေလို့ပြောလို့ပဲရတယ်သူကကိုယ်နဲ့စိတ်အတူတူပဲတရားကျွန်တော်ဗုဒ္ဓဘာသာဒီဓမ္မဒီအဘိဓမ္မာသင်တယ်ဆိုတာကကိုကလူဖြစ်နေလို့ကိုပါမြင်တဲ့အိမ်မမြင်တဲ့ဘောရစိတ်ကလေးအင်း तू ကတော့ဗာစိတ်တွေဖြစ်နေမလားဘာမှမစဉ်းစားနဲ့ကိုစိတ်တွေရှောက်သွားနေတယ်လို့အဲ့ပရိစိတ်ကကိုအတိုင်းနဲ့ तू ကရှိတာဒီတိုင်းတည်ထားမှာအိမ်မတွေ့တာဘောဟာကလေးတကောသူရှောက်သွားနေတာအော် तू ကဒီဘောဟာကလေးပဲပရိသတ်နေတဲ့နေလဲကိုကသိပြီလေ။အော်ဒီတရိษံပရိသတ်နေ။သူ့မှာဗာစိတ်တွေဖြစ်နေတယ်။ကိုကကိုပြန်စဉ်းစားကြည့်လိုက်။ကိုမှာရှိတဲ့စိတ်ဒီသူ့မှာရှိတယ်။ဘာဖြစ်လို့လဲ။သူကလည်းကာမဝဆရဘုံသာကိုကလည်းကာမဝဆရဘုံသာ။ယုတ်ကစိုးတွေသရေတွေဥဒ္ဒဆောင်တွေဘလို့စိတ်ရှိလဲ။သူတို့မှာဂျယ်လာစီရှိသလား။အဲကိုကိုပြန်မေးကြည့်။ငါဂျယ်လာစီရှိသလားရှိတယ်။အဲသူလည်းရှိတယ်။ဒါပဲပေါ့။အဲ့တော့အဲ့လိုခြုံပြီးတော့နားလဲမှအမအပြိမာတင်ရတာရေပေါ့။နောက်မဟုတ်ဆိုတရားရှင်အဘိုးဟာအကြောင်းလည်းတင်ရမယ်၊ပရိစိတ်အကြောင်းလည်းတင်ရမယ်၊ကြွယ်အကြောင်းလည်းတင်ရမယ်လို့ဖြစ်နေတော့မြတ်စွာဘုရားကာမဆဘုံသားတွေအကုန်လုံးကဟဲ့ဒီစိတ်တွေအကုန်ရှိ။နတ်ပြည်ရောက်တဲ့တောင်မှလည်းနတ်ပြည်ကနတ်ပြည်၆ထပ်ကလည်းကိုယ်တိုင်းမရှိတာ။အဲ့တော့နတ်ပြည်ရောက်ရလို့နတ်သမီးကချောရလဲချောတာ၊နှားလဲပြင်ကြမလို့၊နှာခမ်းညီလဲဆိုးကြမလို့ချောနေတဲ့အခါကျတော့နတ်ပြည်မှာလည်းပဲနတ်သားအရှားတယ်လေ။ဟောရတယ်ကျုံလို့ပြောအောင်မယ်။တော်ဝေကရမလားဘာလားတော့မပြောတော့ဘူး။တချိန်လုံးကမြတ်စွာဘုရားလက်ထက်ကောမဖြစ်ရှင်လက်ထက်မှာယဟန်ငယ်ဦးစင်တပါးကယောဂဝေဒနာတွေခံစားနေရတော့ तू ကအဲ့ဒီမှာတရားအားထုတ်တာယုတ်ခမှုဒူတင်ကိုထားဆောင်ပြီးတော့တစ်ပင်အောင်မှာထားပြီးတော့တရားတွေအားထုတ်တော့ယောဂဖြည့်ဆည်းပေမဲ့လို့ယောဂတန်ကို तू ကကြော်လွှားပြီးတော့ तू ကတရားအားထုတ်တော့တရားအားထုတ်နေရင်သိသွားတယ်ပြန်လုံတော်မူသွားတဲ့ခါကျတော့နတ်သွားဖြစ်တဲ့ခါနတ်ရဲ့ပဋိသင်တွေနောက်လာမဲ့ပဋိသင်တွေကြောင့် तू ကဘုံဆိုပြီးခါနတ်သားဖြစ်သွားဒါမှမဟုတ်တရားထိုင်ရင်းနဲ့သူတေဝါတော့နတ်ဖြစ်တဲ့အခါမှာသူကမျက်စိလေးမေးပြီးတော့ဒီလိုပဲထိုင်နေကြလေးနဲ့သူကနတ်သားသွားဖြစ်တယ်။နတ်သားလည်းသွားဖြစ်ကောဟိုကနတ်သမီးတွေကဟာဟာဟာငါတို့တယောက်ရပြီ။သူအဲ့မှာအနားမှာလာပြီးတော့စောင့်နေတယ်။စောင့်နေတော့ဟိုကနတ်သားသူ့ကိုတေသွားမှမသိလိုက်ဘူး။ဟိုတရားတွေမှန်းနေတယ်။နတ်သမီးတွေနတ်စားတွေကရောက်လာတဲ့အခါအယောင်တွေထွက်တော့အာငါတော့တရားသူတွေတက်လာပြီအယောင်တွေတွေ့တယ်ဗောအဲ့ဒီမှာသူကနေတော့အဲ့လိုပဲသူရှုနေနတ်သမီးတွေတယောက်တည်းမျက်စပြည့်တယ်ဟေးဘယ်လိုလဲနေနေအမျိုးသားမျက်စိလည်းမခွန့်ပါလားဗောငါတို့ဒီတိုင်းနေလို့တော့မဖြစ်ဘူးအတခုတော့ငါတို့လုံမှာပဲဗောအဲ့နတ်သားကိုသွားပြီးတော့လက်ကလေးသွားတို့တယ်
နာသားကလည်းငါအနောက်ဆက်နေဖြစ်လာသူတော့တက်မင်းအောင်မှထိုင်တရားအားထုတ်နေတဲ့ခါကျတော့တရိษံနေလာပြီးတော့သူအနောက်ဆက်ပြင်းပြီးသူမဖွင့်ဘူးနောက်ဘလို့မှပြောမရတော့နတ်သမီးတရားနေပြီးတော့မျက်စီလေးဖွင့်ပါဦးအတင်နာသားကြည့်ပါဦးဆိုတော့မျက်စီလေးဖွင့်ချင်တယ်လောအမလေးလာလာဒီမှာငါရာဒီမှာငါဟာအချောရီကြီးအဲ့တော့ထိတ်လန့်သွားပြီ။ဘာလို့လဲ။နတ်သမီးတွေကလည်းသူ့အမဲဖြတ်သူလိုဖြတ်တော့မှာလေ။သူကတော့ဟိုကဆွဲဒီကဆွဲလုတ်တော့မှာ။အဲ့တော့သူကနည်းနည်းတံဝေကရပါတဲ့အခါကျတော့ခဏလေးနေကြပါဦး။ခဏလေးနေကြပါဦး။ငါကခဏလေးချိန်မျိုးဆိုဒိုင်းဆိုတကယ်နတ်ပြင်းနေ။ကောမဘုရားစီဆိုပြန်ပြီးတော့ပြေးရှင်းလာပြီးတော့အရှင်ဘုရားတပည့်တော်ကဲပါ။ကဲပါဦး။တပည့်တော်တော့မှာနတ်သားသွားဖြစ်နေတယ်။တပည့်တော်အဲ့ဒီနေရာကိုတွားချင်တာမဟုတ်ပါဘူးဆိုတော့မြတ်စွာဘုရားတရားပြီးတော့မှတောတာပါနတ်ဖြစ်သွားတာ။ခုနကသူတေတုံးကတော့သူကရိုးရိုးနတ်သားသွားဖြစ်တယ်။အဲ့နတ်ပြည်ရောက်သွားလို့ကတော့မလွယ်ဘူးအမျိုးသားတွေအမျိုးသမီးတွေမှာလည်းအဲ့ဒီနတ်သားလေးတယောက်ရောက်ဖို့ဆိုတာသူတို့မှာအင်မတန်ခက်ခဲတဲ့အခွင့်အရေးအဲ့တော့ဟိုရောက်သွားဆိုဂျဲလာစီဆိုတာကတော့ပြောမနေနဲ့အဲ့တော့တယောက်တော့ဒေါသဖြစ်ပြီးတော့လေနင်ကငါအမျိုးသားကိုနော်လာလှုပ်တယ်ထင်လားဒေါသဖြစ်လို့ဟိုဘက်ကအမျိုးသမီးကလည်းနင်အမျိုးသားဖြစ်အောင်ဗျဒါကွန်မွန်ဘုံတိုင်းပဲအဲ့တော့ပြဿနာနဲ့တကောနှစ်ယောက်ဒေါသအရှိန်နဲ့သူတို့ရဲ့ကိုယ်ခန္ဓာလေးကနူးညံ့တော့လေဖြစ်ဆိုတာကြောက်တော့တယောချက်ချင်းတူတယ်သူကဒေါသပြလိုက်ရင်သူကတက်သွားတာတေရောအဲ့တော့သူကနတ်ပြည်ရောက်ပြီးတဲ့ခါကျအဲ့တော့ဘာရောက်လဲဆိုတော့သူကကုသိုလ်ကောင်းမှုတွေတုပ်လာခဲ့တဲ့ခြားတာအဲ့ဒီလဲသူကတေလဲတေသွားရောဟောလိဝုဒ်မှာမင်းသားမင်းသမီးတွေဖြစ်လာချောတယ်လေပတ်စံလည်းရှိတယ်နာမည်လည်းကြီးတယ်အတောင်ချမ်းတာလည်းမပြောနဲ့သူတို့လောက်တောင်ချမ်းတာသူတို့ပဲရှိတယ်ဆိုတော့ကျွန်တော်ထင်တာကတော့အဲ့ဒီနတ်ပြည်ကနတ်သမီးတွေခဏလေးနဲ့အဲနတ်သက်ကျွေပြီးတော့ဖြစ်လာရင်ကျွန်တော်ထင်တယ်ဟောလိဝုဒ်ကမင်းသားမင်းကြီးတွေဖြစ်ဖို့များတယ်ရုပ်ကလည်းချောတယ်ပတ်စံလည်းရှိတယ်အမနာကြော်ကြားထင်ရှားတယ်နောက်ပြီးတော့တယောက်တယောက်လည်းရှုပ်ပွားနေတာသူတို့ပြဿနာတွေအဲ့တော့နတ်ပြည်အတိုင်းပဲအဲ့တော့ဖြစ်နိုင်တယ်အဲ့တော့နတ်ပြည်ရောက်သွားလို့တော့အချောင်မှမထင်နဲ့အဲ့တော့လူပြည်မှာကိုယ့်အကူနေတာအကောင်းဆုံးပဲလေမှန်ပါတယ်ဟုတ်ကဲ့အဒီတနေဝဲကနတ်ပြည်မှာနတ်သားကဘာလို့နေရလဲအချောင်နေရတာဘာကြောင့်နေလဲဆိုတော့သူတို့ကလည်းပဲဟိုရောက်တဲ့အခါကျတော့နောက်ပိုင်းလာလိမ့်မယ်နော်အဲ့ဒီမှာနတ်ပြည်ကြောင်းလို့ရှင်သူတို့နတ်တွေနတ်သက်ကြွေတာနတ်တွေပုံတင်ကြီး၄မျိုးရှိတာအဲ့ဒီမှာသူတို့ကနတ်သားတွေကြတော့အပျော်ကျူးပြီးတော့အစာအဟားပြတ်ပြီးတည်တာများတယ်ဟုတ်တယ်ဘာလို့သူအချိန်မရဘူးလေအဲ့ဒီမှာသူကဒီတောင်900ကိုသူက he has to make happy လေအဲ့တော့သူ့မှာတာဝန်ကနဲတာမဟုတ်ဘူးသူ့တာဝန်ကတော့သူ့မှာ responsibility ကအများကြီးရှိတာအဲ့တော့အဲ့တော့သူကလည်းအားပြတ်ပြီးတော့သူကတည်တယ်လို့ပြောတယ်။နောက်ပြီးတော့သူတို့လည်းသူတို့တယောက်တယောက်ပေါ့။သူတို့နဲ့တယောက်တယောက်သူတို့ဒေါသဖြစ်တဲ့အခါဒေါသဖြစ်တဲ့သူတို့ကခါတဲ့ပြောက်သွား။အဲ့ခုနကလမ်းကဘယ်နောက်ဘုံမှာရောက်သွား။တာဝန်ကရောက်သွား။ဘယ်လိုလဲ။ဘယ်နောက်ခုနတရားထိုင်။တရားထိုင်။အဲ့ဒါဘယ်ပုံဝင်လို့မပြောကြည့်ရတာတာဝန်သာပဲဖြစ်ဖို့များတော့ပြောင်းမေးလို့ဟိုတရားမင်းတော်မှာပြောင်းလိုက်တယ်မမမကြီးကသူကဘာကြောင့်ဖျားစီသွားဖို့ဒီရ။တော့တရားထိုင်နေတာ။ तू ကတရားထိုင်နေတယ်။ तू ရောက်သွားပြီလေ။ရောက်သွားပြီ။ရောက်သွားပြီမင်း तू ကနန္ဒဝင်ဦးရင်တို့ဘာလို့ तू ကမရောက်သေးဘူးလေ။ဟာမရောက်သေးဘူးရောက်သေးတယ်။ဒါကလိုက်သွားတယ်ဘာလို့။တော့အဲ့ဟာတော့အဲ့ခုနပြောတဲ့ငရေကြီးပါဟိုဟာငရေရဟိုမြို့တော်ရဲ့အောက်မှာရှိတယ်အဲ့ပြောခဲ့။ဟိုငရေကဟိုမြေကြီးရဲ့အောက်တဲမှာညို့တော်နဲ့မဆိုင်ဘူး။ညို့တော်ရဲ့အောက်ကိုမပြောနိုင်ဘူး။ဟုတ်ပါဘူး။မမတို့ကတော့ကဘာမြကြီးရဲ့အလဲအောက်ထဲမှာပဲရှိတယ်ပြောတာ။အဖောင်းအလုံးကြီးရဲ့အောက်မောင်ကဘာလဲကဘာလဲဟုတ်ကဲ့ဒီကြီးရောက်လို့ဒီကြီးရောက်လို့ညို့တော်ကဘာလဲအလဲပါ။ဘယ်အောက်မှာလဲမြကြီးရှိတာ။အရှိတယ်လား။ဘယ်လိုလဲ။မြကြီးတော့မဆိုင်ဘူး။ဟုတ်ကဲ့။ဘယ်လိုလဲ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 ။ဘယ်
ခြုံပြီးတော့ကျွန်တော်တို့နေတဲ့ဒီဆက်ကြဝလာဆိုတော့ဗုဒ္ဓဘာသာဆက်ကြဝလာဒီဂျိုပြောတာကျွန်တော်တို့ပြောနေတဲ့ဆက်ကြဝလာဓာကြီးကိုပြောတာအဲ့တော့ဆက်ကြဝလာရဲ့အောက်မှာလို့ပြောရင်မြင့်မို့တိုင်းအောက်မှာလို့သွားပြီးယူဆမယ်ဆိုရင်ဒါပြင်းတော့ဖြစ်မှာပေါ့ဒါမျိုးလို့ဗုဒ္ဓဘာသာတွေပြောနေတဲ့ဆက်ကြဝလာဆိုတော့ကျွန်တော်နေတဲ့ဒီ planet ကလေးကိုပဲသူကပြောနေတယ်သူကအဲ့မှာဆက်ကြဝလာလို့ပြောတယ်ဒါကြောင့်သူတို့မှအဲ့ဒီဆက်ကြဝလာရဲ့အလယ်မှာမြင့်မို့တော့လိုက်ရှာတော့ရှာလို့မတွေ့ဘူးဖြစ်နေတာလေကျွန်တော် definition ကကျွန်တော်ပြောတဲ့ဆက်ကြဝလာဒီအခုကျွန်တော်သင်ပြောပြတင်ပြနေတာဒီဆက်ကြဝလာကြီးကိုပြောတယ်ငရဲပြီကြတော့ကျွန်တော်နေတဲ့ဒီ planet တွေရဲ့အလယ်မှာပူလောင်နေတဲ့နေရာတွေကငရဲပြီဖြစ်မယ်လို့ကျွန်တော်ဒီလိုပြောကြတာလေအဲ့ဒါကြောင့်ဟုတ်ပြီဒါဆိုကျွန်တော်ဆူတောင်းလေးစကြပါနော်ဟုတ်ပါအားလုံးကြားကြသည်အများရောမှုကြပါကုန်သောသာဓုဗုဒ္ဓသာသနာရှိရန်တိတ်တထုဗုဒ္ဓသာသနာရှိရန်တိတ်တထုဗုဒ္ဓသာသနာရှိရန်တိတ်တထုသာဓုဓမ္မမေရှိအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။